ကောသတက္ကရေ1363ခုနှစ်ဘုဒ္ဓဟိမန္တဆောင်းဥတုဆောင်းတွင်ကာလတဘိုရဲနာဇံ3ရက်လောက်ကြာနေခရစ်တက္ကရေ2002ခုနှစ်ဖေဖော်ဝါရီလ15ရက်နေ့လောက်ကြာနေ့နန်းနဲ့တွင်ရန်ကုန်တိုင်းရန်ကုန်မြို့ပဇွန်တောင်သူရေခဲမုံပိုင်ရှင်ဥတင်သူဒေါ်နွဲ့နွဲ့ဝင်သားမောင်သူအောင်ဝင်သမီးမခင်စုစုဝင်တို့ဤသူဓမ္မသာလာဓမ္မသဘင်ပွဲကြီး၌ဆင်ရင်ကျင့်ပပြုလုပ်အပ်သောဓမ္မဒါနတရားအလူအမတဒါနအမြိုက်နိဗ္ဗာန်အလူပွဲကြီး၌ဓမ္မဒုဒ္ဒအရှင်စေကိန်းနဆရာတော်အားမိမိတို့ဤဓမ္မသာသာသုဓမ္မသာသာမိမိတို့ဤအင်ကြီးဟန်တို့ပြင့်ဖိတ်၍ဘုရားအမှုရှိတဲ့တန်ခါတော်အရှင်မြတ်တို့အဆုံးဆက်ကလူဒန်းခြင်းသရဏဂုံတိနဆောက်တည်၍သင်္ကန်းအဆောင်ရှိသောလူပဲဝတ္ထုဆက်ကလူဒန်းခြင်းမော်ဘီမြို့နယ်အောက်ဝနချောင်းကျေးရွာဓမ္မဒုဒ္ဒဇေရဝန်တော်ရစေကိနာရမအကြောင်းတိုက်ကြီးအတွက်60အတွက်အလူတော်ငွေ5000လူဒန်းခြင်းသံတန်ငန်းကြောင့်ဖြစ်ပစ္စည်းလေးများအလိုရှိရာသုံးဆောင်နိုင်ပါစေခြင်းအကျိုးငါနဝကံမအလူတော်ငွေသသိန်းလူဒန်းခြင်းဝိညာဝဆတ်တို့ကိုဆောင်ရွက်ခြင်းအစရှိသောကုသိုလ်ကောင်းမှုပြုပွဲ၌ဟောကြားအပ်သောခௌတကနိကေဓမ္မပဒပါဠိအထက်ကထာ၌လာသောဂောတံပိတိတ်တထေရသာမဏေရဝတ္ထုကိုသံသာဆင်၍ဟောကြားအပ်သောတွေ့မတွေ့ဘူးပါဘူးတရားတော်တဲ့။ဘာတရားတော်လဲ။ထူးတယ်ဆိုတာတွေ့ဘူးတာကိုခေါ်တာလားမတွေ့ဘူးတာကိုခေါ်တာ။အဲသူကထူးဆိုတော့ဒီနာမည်ပေးလိုက်ရမှာမဟုတ်လား။ထူးလို့တလုံးနဲ့ပေးလို့မကောင်းဘူးလေ။တွေ့မတွေ့ဘူးပါဘူးတရားတော်တဲ့။ဒီတရားတော်ကအစိမ့်လေးရသုံးလောက်ကထောတန်သဗ္ဗေမြူဘုရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတော်ဘုရားတရားတန်ခါယန္နာမြတ်၃ပါးတို့ရဲ့ကျေးဇူးကြောင့်မိမိတို့ဒီတရားတော်ကိုဟောကြားနာကြသိကြံကြိုးကိုအားထုတ်ကြသဘောပေါက်ခွင့်ရကြတာတဲ့။ဒါကြောင့်မို့ဘုရားတရားတန်ခါယန္နာမြတ်၃ပါးတို့ရဲ့ဂုံကျေးဇူးတွေကိုအာယုံပြုပြီးတော့ရှင်းဥစွာယန္နာ၃ပါးကိုလက်အုပ်ချီမိုးရှိခိုးကြပါအောင်သူ။သံတာရသကဝိတံတံတံသုဒ္ဓမတ္တဩရတံသံစိဏကံပဝေအာတံတံခံအပိတုမာနတံသံတာရသကဝိတံတံတံသုဒ္ဓမတ္တဩရတံသံစိဏကံပဝေအာတံတံခံအပိတုမာနတံသံတာရသကဝိတံတံအမမရှိတတ်မဲ့မိကကတိကအောက်ဒုက္ခရောက်ဖို့ကမောက်ကမန်လှည့်လင်ရသည့်ဘဝဖန်ကတန်တရာဆက်ကြီးကိုဖြစ်စီပေတတ်ဘုရားယရနာမြတ်ကြီးကို၎င်းတန်တုံတန်ယုံမှဉာဏ်ဉာဏ်ပြင်မတန်းပဲတင်ဆန်းခြင်းကျဲတွယ်တွယ်ပြိတကတရားယရနာတော်မြတ်ကြီးကို၎င်းအတန်ထိုတရားသခင်ဘုရားရှင်၏ဩရတံတရားရင်နှင့်သာဆင်စေလေဖြစ်တော်မူပါပြီသတော်ဘဝေဖြစ်လျင်ပြည့်မြဲမလွဲတန်ထွာဓမ္မတံထောင်းတွင်နှောင်းအခြင်း၌ဓမ္မတံထံတန်တရံထောင်းအတွင်နှောင်းအခြင်း၌အာတံတတ်မဲ့ခင်ပင်လိုခြင်းတွေ့တာသနာတဘောအာတာကျော်ကိုတန်စိဏကံဇုအတင်းဖြင့်အလျင်းပြည့်စီဖြတ်တော့လေဖြတ်တော့တော်မူတတ်ပါပြီသတော်သူမာနတံတွင်ပါညစ်ကြည်အပြစ်ဝေးသဖြင့်အေးအေးမြမြကြည်ပြရွှင်လင်ကောင်းမြတ်သောစိတ်အစဉ်လေးရှိတော်မူပါပေထတော်တန်ခါအပြစ်စစ်ပါအရိယာမြတ်တန်ခါနှင့်အရိယာတွင်လောင်သမုဒိတန်ခါတော်အရှင်မြတ်အပေါင်းကို၎င်းအဟံသူရောသူမြတ်လူနဲ့နဲ့တို့ကျေနပ်အယံမျောတရားဟောမင်ဘုရားတပည့်တော်သည်မယံသူရောသူမြတ်လူနဲ့နဲ့တို့ကြည်နညာမြောတရားဟောတရားနာကြမယ်ဘုရားတပည့်တော်တို့သည်နမေနမမ
ဒီနေ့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 ဒ
อิมินาพุทธังปนามินาอีโดพยาชิอาชิคุยะจองเจตปนามะสีตนาจองมีมะอองติเปนอองเยติญเวอองเมียนญอนเตยาฮ้อเมพยาตริโดอาโนอัมมากัมมะอองติเปนอองเยติญเวอองเมียนญอนเตยาฮ้อเตยาอนาจาเมพยาตริโดโดอาเตยามิงลันทวินปันนัตตันยัมมังอปองอองจองอองยาอองมิงลาติอัตถุวาทุမြေကြီးလက်ခံမလွဲလပ်သောဆက်ဆက်မတွေ့အမှန်မင်းဖြစ်ပါစေတည်းဒီတရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တွေ့မတွေ့ဘူးပါဘူးဆိုတဲ့တရားတော်ကိုမဟောသိမီမနာသိမီဘုရားတရားတန်ခါကျောင်းသားများ၃ပါးတို့ရဲ့ဂုံကျေးဇူးတွေကိုအာယုံပြုလက်အုပ်ချီမှုရှိခိုးလို့ပြီးမိမိတို့လူလန်းတောင်းတတဲ့အာတိတပထနာအောင်စုမင်္ဂလာလေးတောင်းစုပြုပြီးတော့တရားတော်ကိုဟောကြားဖို့ဆိုတော့ဓမ္မပဒဂါထာလားဂါထာနံပါတ်96ပေါ်လीအစကတော့အစဉ်တိုင်းအစဉ်တိုင်းဟောမလို့သောသောကတရားပြီးပြီးပြန်လာသူတို့ဂျူတဲ့လူတွေပြင်းတဲ့လူတွေကရောက်နေဟာတရားကမကြည့်ရသေးဘူးခါဆိုပြီးတော့စာရွက်စာအုပ်ကောက်လန်လိုက်တော့အဲ့ဒီဂါထာလေးပေါ်လာပေါ်လာတော့အဲ့ဒီနာမည်လေးပြီးပြီးတော့အဲ့ဒါလိုလေးကောက်ပြက်လာတာပေါ့အဲ့ဒါလိုကောက်ကျက်တဲ့နေရာမှာဘာပေါ်လာလဲဆိုတော့ခုနတိလာပြီးရင်းနဲ့မှပြုံးမိတယ်ယတနာ၃ပါးကိုရှ िख ိုးဥချဘုရားရှ िख ိုးရုံနဲ့မကဘူးတရားနဲ့ရှ िख ိုးတာပဲတန်ခါနဲ့ရှ िख ိုးတာရတိန်ဇနီတီတီရတနာတဲ့ယတနာ၃ပါးကိုပြောတော့ဘုရားတရားတန်ခါဟာယတနာ၃ပါးယတနာထိုက်တယ်လို့ပြောတော့ယတနာဆိုတာဘာလဲတဲ့ယတနာဆိုတာကအမှန်တိုင်းပြောရင်လွယ်လွယ်လေးလူနာလေအောင်ပြောရင်တော့ရတိန်ဇနီတိတိရတနာရတိန်နှစ်သက်မှုကိုဇနီတိဖြစ်စေတတ်ဤတိတ္တသမထိုးကြောင့်ရတနာရွှေကယတနာငွေကယတနာပလဲကယတနာမြကယတနာလူကျင်တဲ့သူတွေအတွက်ဘာဖြစ်လဲနှစ်သက်မှုကိုဖြစ်စေတတ်လို့ယတနာတဲ့အော်အဲ့လိုပဲဘုရားတရားတန်ခါယတနာ၃ပါးကိုကြီးညိုလိုတဲ့ပုဂ္ဂိုလ်တွေအတွက်ဘာစိတ်ဖြစ်စီလဲဆိုရင်နှစ်သက်တဲ့စိတ်ဖြစ်စီတယ်ကုသိုလ်လူကြီးတော့ကုသိုလ်နှစ်သက်တဲ့ကုသိုလ်ဖြစ်တာပေါ့လေဒါကိုယတနာလို့ခေါ်တာပေါ့ရမိယတိတိရောသရတိတိတောနယတိတိနောရောစံတောစံနောစာတိရတနံရတနောလို့တလူပြောပြန်ဒါလေးကခုနတိနာပင်းင်းထဲမှာပေါ်လာတာပါဘုရားတရားတန်ခါယန္နာ၃မှ၈ခုရင်းနဲ့မှပေါ်လာတာဒါလေးပြောချင်လို့မွေးလျော်ပွဲကောင်းလို့ကိုပဲရဒီယရနာကိုအကြောင်းပြုပြီးတော့မိမိအခက်အခဲတွေကိုကျော်လွန်နိုင်လို့တာကောင်းကျိုးချမ်းသာမှန်သမျှတွေကိုဆောင်ပေးလို့နာအဲ့ဒီကြမှာရရဲ့တရဲ့နာရဲ့၃မျိုးပေါင်းမှယရနာလို့ဖြစ်ပြန်ရောယရနာရဲ့အတိတ်ပေကမွေးလျော်နှစ်သက်စရာကောင်းလို့တည်းပါတယ်ယတနာမိမိရဲ့အခက်အခဲတွေကိုဒီယတနာကကျော်လွှားနိုင်လို့လေကြကောင်းရာသူကတိကိုရောကောင်းကျိုးချမ်းသာတွေကိုရောဆောင်ပေးတတ်လို့လေနာဒါဖြင့်ဘုရားတရားတန်ခါကယတနာ၃ပါးကနှစ်သက်စရာလဲကောင်းလို့မိမိရဲ့အခက်အခဲတွေကိုလည်းကျော်လွှားစေနိုင်လို့မိမိကိုကောင်းကျိုးချမ်းသာတွေကိုလည်းပေးလို့ဒါလို့အတိတ်တွေရမှာပေါ့နာပါဠိစကားတွေကိုလူနားလည်ဖို့မလွယ်ပါဘူးခဏခဏပြောနေတဲ့လူတွေဟာပါဠိစကားမပြောတာကောင်းတယ်လို့ခဏခဏပြောနေဘာလို့လဲဆိုတော့နားမလည်ဘဲနဲ့အတန်တွက်လည်းမှအသုံးနှုန်းလည်းမှအဓိပ္ပာယ်တွေလည်းမှပြောနေကြတာလေအများကြီးကိုယတနာရဲ့အဓိပ္ပာယ်ကိုတော့မဖွင့်တော့ပါဘူးဒီလောက်ဆိုသဘောပေါက်တော့ပေါ့အဲ့ဒီမှာမှယတနာနဲ့ပတ်သက်ပြီးပြောရင်ဖျားလေးယတနာတရားလေးယတနာတန်ခါလေးယတနာသင်္ဃာယရနာကိုပြောရင်အရှင်ကတ္တပကြီးလည်းမဟာကတ္တပကြီးလည်းယရနာပဲအရှင်သာရိပုတ္တကြီးလည်းယရနာပဲအရှင်မောက္ခလံလည်းယရနာပဲနှစ်သက်စရာကောင်းတယ်အခက်အခဲတွေကိုကျော်လွှားပေးစီနိုင်တယ်
ကောင်းကျိုးချမ်းသာမှန်သမျှကိုလည်းဆောင်ပေးတယ်ဒါယတနာပါယတနာလို့ပြောပြန်တော့အရှင်သာရိပုတ္တနဲ့အရှင်မောဂလန်အကြောင်းပေါ်လာပြန်တယ်အရှင်သာရိပုတ္တမထေမြတ်တို့အရှင်မောဂလန်တို့မထေမြတ်တို့တရားဟောကြတာပဲဟောပုံရင်းမတူဘူးပေါ့ဘုရားလည်းတရားဟောတာပါအရှင်သာရိပုတ္တမထေရမြတ်ကြီးတို့တရားဟောတာကလူတယောက်ရဲ့စိတ်ကိုသိတော်မူတယ်တကယ်ပုဂ္ဂိုလ်ကြီးတွေကိုသိပြီးတော့လူတယောက်ရဲ့စိတ်ကိုသိပြီးတော့စိတ်ဆိုးနေတဲ့လူဆိုရင်ရှင်သာရိပုတ္တမထေရမြတ်ကြီးကလက်ညှိုးမထိုးယုံတမယ်ပဲမအောင်မငေါ့ယုံတမယ်ပဲယဟန္တာဆိုတော့မအောင်မငေါ့တော့ဘူးပေါ့ဒါပေမဲ့ဒဲသူကပြောတာနင်ဘာလို့ဒီလိုစိတ်ဆိုးနေရလဲဒီဒေါသကြီးနဲ့ဆိုအပေကြမှာပေါ့လို့လူဖြစ်နေတဲ့တရားနာတဲ့သူဖြစ်နေတာကိုကြည့်ပြီးတော့ဘာလို့တော့ဟောတာအဲ့ဒါတရားနာပရိသတ်တွေကဟေးဟေးရှင်သာရိပုတ္တကုရုမြတ်ကြီးကသိတဲ့ဒို့ကိုတဲ့ပြောတဲ့အဲ့လိုတွေဖြစ်ကုန်တာပေါ့ကြီးညိုစရာမကောင်းဘူးအရှင်မောဂလံကုရုမြတ်ကြီးကြတော့အရှင်မောဂလံကုရုမြတ်ကြီးကြတော့သူကတကူဣတတေယကိုတကူဣတတေယဆိုသူတရားဟောရင်ဘာပြပြီးဟောတာလဲဆိုရင်တကူပြပြီးတော့ဟောတာအာနတ်ပြည်ကိုတက်သွားတယ်အာဘသူတွေကဗာနေတူလို့နတ်ဖြစ်တယ်ဗာတိကစောင်းလို့ဘလို့စောင်းလိုက်လို့ဘလို့နတ်ဖြစ်တယ်အဲ့ဒါတွေကိုလူကြီးပြန်ပြောအကုန်လုံးတက်တယ်တတကားနဲ့ပြောတာပေါ့တကူနဲ့ဟောတာပေါ့အဲ့ကြတော့တရားနာတဲ့ပုဂ္ဂိုလ်တွေကဟေးအေးဟုတ်တာပေါ့အေးဒုလေးဒုလိုဖြစ်အောင်ဟေးလို့ကိုင်းစိတ်သက်တွေမကောင်းတာဘူးလားကောင်းတာအရှင်သာရိပုတ္တမထေရမြတ်ကသူများစိတ်ကိုကြည့်ဟောတယ်အရှင်မောဂလံကုရုမြတ်ကြီးကတကူပြပြီးတော့ဟောတယ်နှစ်သက်เสียမကောင်းဘူးလားလူတမန်တွေကတော့အဲ့ဒါတွေကိုနှစ်သက်တယ်တဲ့ဖယားကခြူတယ်လူလိုပြောရင်တရားဟောနည်းကတကူပြပြီးဟောတဲ့နည်းလေရှိတယ်တကူရရင်ပေါ့လေသူများစိတ်ကိုသိလို့သူများစိတ်ကိုကြည်ပြီးတော့ဒေတိုးကြီးဟောတဲ့နည်းလေရှိတယ်သူများစိတ်သိနိုင်ရင်ပေါ့လေဒါပေမဲ့တိုးယုံလူတွေကအဲ့ဒါမျိုးဆိုရင်မဖြစ်လေသဘောကိုကြားလို့ကြီးကိုကြည်နဲ့လို့အဲ့ဒါဖယားကဲရတယ်ဘုရားရှင်ကိုရောမြတ်ကြီးဟာသူများစိတ်ကိုကြည့်ဟောတာမဟုတ်ဘူးအစ္ဆာတရားတော့ပါတာပေါ့တကူပြပြီးဟောတာမျိုးကရှားမှရှားပဲဘုရားရှင်ကိုရောမြတ်ကြီးတရားဟောလို့ရှိရင်အဲ့ဒါလို့အစွမ်းနေနဲ့ထုတ်ပြီးတော့ဟောတာမျိုးမဟုတ်ဘူးတကယ်ဓမ္မလမ်းကြောင်းနဲ့ဟောတာလေဒီလိုလုပ်ရင်ဒီလိုဖြစ်မှာပဲဟိုလိုလုပ်ရင်ဟိုလိုဖြစ်မှာပဲဒီလိုပြောဒီလိုဖြစ်မှာပဲဟိုလိုပြောရင်ဟိုလိုဖြစ်မှာပဲလို့အကြောင်းအကျိုးနဲ့ဆက်ဆက်ပြီးတော့ပြောတာလေတရားဟောနည်းက3မျိုးသူများစိတ်ကိုသိပြီးဒဲဟောတာရယ်တကူပြပြီးဟောတာရယ်အကြောင်းအကျိုးနားလည်အောင်ဟောတာရယ်ဘယ်နှမျိုးဒဲဟာကြိုက်ကြီးကျယ်တာ3မျိုးပြောပြီးမှဒီဟာဖြေတာ3မျိုးပြောပြီးမှဒီဟာကြီးတာအမလီတကူတာပြဟောရလို့ကတော့အမလီတန်းလန်းဆွဲလိုက်ကြမှာဟုတ်လားလိုက်ဘူးလားလိုက်ကြပေါ့ဂျုံထုံမောက်ကုန်ကိုပါကြမှာပဲဟုတ်လားသူများစိတ်သိတယ်ဆိုဟောတော်စိတ်သိတဲ့တော့ဒီဆရာတော်ကြီးကသိတဲ့သိတဲ့နဲ့တဲ့တဲ့ကုန်တော့အဲ့ဒီမှာမလုတ်ပါနဲ့သာသနာမှာဒါအရေးကြီးပါတယ်သောသောကပြုံးမိတာအဲ့ဒါလေသူတို့စိတ်ထဲမှာတော့ဘာတွေဖြစ်နေလဲသူကအခုကကိုဒါလေးပေါ်ပြီးတော့ပြုံးမိတာအော်လူတွေတော်တော်အယူထားကြတာလို့အရှင်သာရိပုတ္တကုရောမြတ်ကြီးတို့နောက်တောင်ဘုရားကကြည့်ရတယ်အဲ့လိုဟောရင်ရှင်မောဂလံကုရောမြတ်ကြီးတို့အဲ့လိုဟောရင်တော့ဘာဖြစ်လဲကျေးရည်လေအဲ့ဒါမလုံးသိနေဟာလေမလုံးသိနေဟာလေအကြောင်းရှိတော့ဘုရားရှင်ကိုတော်မြတ်ကြီးအကြောင်းဆုံးလို့ပြုတာမျိုးကဇပိုင်းပေါ့လေလူတွေကိုတကူနဲ့လည်းတရားမဟောနေတယ်သူများစိတ်ကိုသိတယ်ဆိုပြီးတော့လေတရားမဟောနေတယ်တကယ်ဟောရမှာကဓမ္မသဘာဝကြောင်းကျိုးဆက်ဆက်ပြီးတော့နားလည်အောင်ဟောပြရမှာလေအမှန်ကဇနီးတရားကတော့ဒီဟာတွေထည့်ပြောဖို့မဟုတ်ပါဘူးဘယ်နဲ့ဘယ်နဲ့ပြောချင်လာမှမသိဒီကထိုင်ရောက်ဖို့ဒီကထိုင်မောရောက်မှပဲပြောချင်လာတာလည်းမသိပါဘူး။ဟောမဘာထူးရမှာတော့အဲ့ဒါဓမ္မဗဒမှာဘုရားရှင်ကိုတော်မြတ်ကြီးဟောတော်မူတဲ့ဂါထာလေးတစ်ပုဒ်အဲ့ဒီတစ်ပုဒ်ကိုပဲမူတည်ပြီးပြောကြဆို။တန်တန်တတမနာဟောတိတန်တန်ဝါစာစကမ္မံစ။တန်တန်တတမနာဟောတိတန်တန်တတမနာဟောတိတန်တန်ဝါစာစကမ္မံစ။သမ္မာဒညာဝိမုတ်တ္တသမ္မာဒညာဝိမုတ်တ္တဥပတန်တ္တတာတိနောဒီကတာပါပဲခုမှကြက်လာတာဆိုတော့နည်းနည်းဖြစ်တာပေါ့
Bandan Tata Manan Hoti Bandan Wasansa Kamasa Bama Dinya Bama Dinya Wimo Tata Uba Bandata Dandino Dandino Edelo the Voshi Tata Tobogo Ah Dandino Todo the Voshi Tata Tobogo E Manan Sigli the Santa Nye Ejin the Hoti Chi E Sigli Nye Ejin the Banye Eda Sigli Nye Ejin Bandan Tata Manan Hoti Tanta Wasasa Kamasa Hoti Lobogo Mio Tui Matui Ruba Tu ye Sigli Han Nye E Nibadi Manan Tantan Tantan Manan Sigli Nye Ejin Banda wasa pure the radiga de nye evadi. Kama kamansa pure kayagan was kayagan de gade nye evadi. Kayagan le nye ide. Wazigan le nye ide. Manogan le nye ide. Kayagan wazigan manogan evadile. Nye ide. So the ashemia ji doma piashin goromia ji, ashemadi boga matiye, ashema magula matiye, domu jong piodo. Siyajin goro miya di horo mu da ga. Ajang yu sasa bi dama dama wa dama pa on hora. Ajang tari bauta mati miya do jado du nyan jiro li. Du nyan jire ala yao. Du nyan ne du miya liya seko ji biro ma hora mo. Ajang ma magulang goro miya di jado dago ediba de ya ta do. Adi dago ediba go adong yu bide ya hora mo. Nane do yang biyo yi, eka tawaka na bahane, tanyasin koro miya jine, bahagwara le so yi. Aku doro mishi jado. Aku doro. Kili dale be. Mishi jado bu ure. Aku dole mishi jado bu, kili dale. Mishi jado bu. Dhabi melu, payan chin koro miya jine, eka tawaka na bahane, bahagwara le so, wadana gwari. Bahagwara le. Piyashin kudom ya jidu ha ku wadana uza biramyo. Si go mishi. Bali ma lo chinghe de wad antara besa long. Bali ma tuike chionghe biro si nakhe de wadana de thongghe de. Elu miu ba wad antara ka balaube shige. Piyashin do dhari. Mishi do bu asyan tari bauta mati miya do asyan ma mokuna mati miya do jaro. Si de. Jidu de jaro. Bobo dana matwane te yang khora rong ku wadana ne ku ho piyake ye de. ดาลีเนี่ยเอาပြောခြင်းน่ะဟုတ်လားရှင်သာရိပုတ္တဂုရုမြတ်ကြီးသူဝါဒနာနဲ့သူဟောတာရှင်မမောက္ခလံဂုရုမြတ်ကြီးသူဝါဒနာနဲ့သူဟောတာဘာလို့ဆိုဘဝတ္တန္တရအဆက်ဆက်ကတကုအဋ္ဌိပတ္တိရပြီဒါနဲ့သူကပြောခဲ့တာကိုဒီဝါဒနာပါခဲ့တာကိုအရှင်သာရိပုတ္တမထေရကြီးကလည်းညံအားကိုပြီးတော့ပညာညာဣတတေဆိုတော့ဘဝတ္တန္တရအဆက်ဆက်ပညာပါရမီတွေဥစားပြီးပညာအာရမီတွေဥဆောင်ပြီးတော့လောက်ခဲ့တဲ့အလုပ
မြတ်ကြီးကဝါသနာနဲ့ခေါ်တာကိုဘာလို့တားနာလဲလို့ပြောရင်တချို့ဆိုတဲ့ဒီတရားနာနေတဲ့ပုဂ္ဂိုလ်တွေပဲပြောချစို့ပေါ့လေကိုဝါသနာနဲ့ကြိုက်တဲ့ဘုန်းကြီးကြီးညိုတာလားကိုဝါသနာနဲ့မကြိုက်တဲ့ဘုန်းကြီးကြီးညိုတာလားဟမ်ဘာလို့ကြီးညိုတာလဲပြောကကိုကပရိယဝါသနာပိုင်းရင်ပရိယကြိုးစားတဲ့ဘုန်းကြီးကြီးညိုတာကိုကတရားအထုတ်တဲ့ဝါသနာပိုင်းရင်တရားအထုတ်တဲ့ဘုန်းကြီးကြီးညိုတာကိုကတကောဝါသနာပိုင်းရင်တကောဘုန်းကြီးကြီးညိုတာဘလောက်ကြောက်စရာကောင်းလဲကြည်ဘယ်မလဲတန်ခါရတနာတန်ခါရတနာမန္တမအကုန်ပါဖြစ်ရမှာလေကြီးညိုရမှာလူတွေနည်းနည်းလေးတော့ပြင်လိုက်စမ်းပါပြင်ဆိုတာစိတ်ပြင်ခိုင်းတာညောင်းလို့ပြင်ခိုင်းတာမဟုတ်ဘူးဟုတ်လားကိုစိတ်ကလေးကိုပြင်လိုက်စမ်းပါကိုရှိတဲ့ပေဒံနဲ့ပါဖြစ်လေကိုတိုင်းနေကြတာကိုကကိုညံ့တာဟုတ်လားကိုကိုပြင်တယ်ကိုမတိုင်းလားတိုင်းလားယရနာမန္တမတန်ခါမန္တမအကုန်ကြီးညိုတာလားကိုဝါသနာနဲ့ကြိုက်တဲ့ဘုန်းကြီးကြီးညိုတာလားတို့များတော်လေးဒုနန်းနီးတဲ့သူတွေတို့ဖနှောင်းနဲ့ပေါက်ချင်တာတို့ကတို့ကြီးညိုတာထက်သတ္တသနာလုံးကတန်ခါတွေကြီးညိုရင်ပူကြီးနဲ့တယ်အကြီးနဲ့ဆုံးပဲသဘောပေါက်လားအခုကတော့ကိုဘုန်းကြီးကိုကြီးညိုတာလားအကုန်လုံးကြီးညိုတာလားဤကွယ်ဒီညက်ဒီဘလို့ဖြစ်လဲမသိဘူးတရားဟောရင်းနဲ့အပေါက်ဆိုးလာသလားမသိဘူးဒီကြီးပဲပြောနေတာများတယ်။ဟိုသူတော်ကောင်းတို့ညံသားလေးနဲ့အာယုံပြုတ်ကြည့်လိုက်စမ်းမဒီဘွားမမဒီအတိမရှိရင်ဘယ်တော့ဒီအတိမျိုးပြောပေါ်မီအရင်လုံးကလည်းကိုဝါသနာနဲ့ကိုပြော
အရင်တုန်းကလည်းကိုယ့်အုပ်စုလေးနဲ့ကိုကြည်နဲ့အရင်တုန်းကလည်းကိုယ့်ဆရာမဆရာထင်ပြည်သူပဲနေခဲ့ကြတာပါဟုတ်လားဘာပြောပြောကိုကအဖြူကြိုက်ရင်ဖြူတဲ့သူကြိုက်လိုက်တာပဲကိုကအမဲကြိုက်ရင်မဲနေတဲ့သူကြိုက်လိုက်တာပဲကိုကဝါရာကြိုက်ရင်ဝါနေတဲ့သူကြိုက်တာပဲအဖြူအနီးအဝါအပြားတွေကကောင်းတာလားကိုကြိုက်တာကောင်းနေတာလားဟုတ်ကဲ့လားပေါ်ပေါ်မတွက်နဲ့တော့ပြောသိမ်းလို့ကိုပြောနေတာနားထဲမှာကြိုက်ချင်ကြိုက်မကြိုက်ချင်နေပြောသိမ်းလို့ကိုပြောနေတာဟုတ်လားသုတ်တန်ဆောင်ရတဲ့အရှင်မြတ်ကြီးရှိကြလေကုန်ဤသုတ်တန်တရာဝီနည်းဆောင်ရတဲ့အရှင်မြတ်ကြီးရှိကြလေကုန်ဤဝီနည်းတရာအဘိဓမ္မာဆောင်ရတဲ့အရှင်မြတ်ကြီးရှိကြလေကုန်ဤအဘိဓမ္မာတရာအိုသူတော်ကောင်းတို့သုတ်တန်ဆောင်ဆောင်ဝီနည်းဆောင်ဆောင်အဘိဓမ္မာဆောင်ဆောင်ယဟန်ဟာယဟန်တန်ခါဟာတန်ခါသဘောပေါက်လားမဟုတ်အခုတရားဟောပြနေတာကနားထောင်ကောင်းအောင်လားပြင်အောင်လားဟုတ်ပြင်းမင်းပြင်းမင်းဆိုတော့ကဲဒီလူတွေကမှားနေတာလားမှန်နေတာလားမှားရင်မဟောတော့တော့ပြီငါကိုယ်ကလေးကမှားထားမှတော့ဘယ်လိုတော့ဟောရတော့ပါတန်တန်တတမနာဟောတိတန်တဝါသံသကမ္မသသမ္မာတညာဝိမုတ်တတဥပတန်တတဒါတိနောဥပတန်တတငိမ့်ဤနေတော့တတထိုပုဂ္ဂိုလ်ဤမနံစိတ်ကလေးသည်တန်တန်အလွန်အလွန်ငိမ့်ဤပါပြီဤဥပတန်တတအဘိဓါပြဘာဒတိမရှိဘဲနဲ့ငြိမ့်အီးနေတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့မနံစိတ်ကလေးပြီးငြိမ့်အီးပါပြီ။အဘိဓါတို့ပြဘာဒတို့အဘိဓါဆိုတာကိုယ့်ပစ္စည်းကိုပို့လောဘကြီးတာပေါ့။ပြဘာဒဆိုတာသူများကိုပျက်စီးချင်တာပေါ့။ဒါတွေကသိပါလေ။ကိုဟာကိုကြကောင်းနေတဲ့သူများကိုကြကောင်းတာမကြိုက်ဘူးဆိုတာဒီဖိုးတဲ့စိတ်အဲ့ဒီအဘိဓါပြဘာဒတွေလုံးဝမရှိတဲ့စိတ်ကလေးတွေအမှန်ကဓမ္မပရဟောရင်ဝိတုကြောင့်မှတော့ပြောရမှာဝိတုကြောင့်မှမူတည်ပြီးတော့မှတရားဘုရားဟောတာကိုဒီဝိတုကြောင့်ကဂေါတမီတိတ်တထေရသာမဏေရဝိတုတဲ့ဂေါတမီမျိုးဘွားအမျိုးကောင်းသားတိတ်တအမြင်ရတဲ့ပုဂ္ဂိုလ်ဟာသာသနာတော်မှာဘုရားရှင်ကိုတော်မြတ်ကြီးကိုဟူးတွေ့ရပြီးတော့တရားဓမ္မတွေနာကြားပြီးတော့တန်ခါတော်အရှင်မြတ်တွေကြည်ညိုပြီးတော့ယဟန်ပြုလိုက်ဂေါတမီမှာနေတဲ့အမျိုးသားဆိုတော့ဂေါတမီမျိုးသားဆိုတော့ဂေါတမီဝါတိတိတ်တလို့ခေါ်အဲ့ဒီပုဂ္ဂိုလ်အရှင်မြတ်ကမြို့တဲ့မြို့မှာရွာတရွာမှာသွားပြီးတော့ဝါဆိုအဲဝါဆိုတော့တောရွာမှာဝါဆိုတော့ဒီလိုပဲတရင်ဝါနာကျွတ်ခံပြီးကြတော့ဝါတွင်မှာပဲအဲ့ဒီရရွာအဲ့ဒီမြို့ကဒကာဒကမတွေကဥပဒကာတွေကဆွမ်းသင်္ကန်းကြောင်းစိပစ္စည်းလေးပါလိုတာတွေရှောက်အခုခေတ်လို့ပေါ့အရှင်ဖေကဗာမင်းလိုအပ်ပါသေးတယ်ဖေကအရှင်ဖေကဗာမင်းလိုအပ်ပါသေးတယ်ဖေကရှောက်သောတော့ဆွမ်းသင်္ကန်းကြောင့်စိတ်ကတို့ပြည့်စုံပြီပဲတဲ့တို့မှာတော့အရှင်ဘုရားဘာမရှိဘူးဖရာလေဘာမရှိပါတလဲဖရာလို့မေးတော့ဘာများလို့တလဲလို့မေးတော့အဲ့ဒီအရှင်တိတ်တကဘာပြောလဲဆိုတော့ငါ့မှာကပ္ပိယမရှိဘူးတဲ့ကပ္ပိယကာရကအဆက်အောင်ပြုတ်ပြီးမယ်ရှင်းသားမလို့တော့မရှိဘူးတဲ့အဲ့ဒါနဲ့တက္ကဖြစ်တဲ့ပုဂ္ဂိုလ်ကအဲ့ဒီသဝတိတက္ကဖြစ်တဲ့ပုဂ္ဂိုလ်ကအာအရှင်မြတ်ဖရာအဲ့ဒါလိုမျိုးရှင်းသားမနေလို့ရင်တပည့်တော်ရှင်းသားမနေလေရှာပေးပါမယ်ဗျာတခြားတခြားကတော့မရှာပါဘူးတပည့်တော်သားလေးကိုရှင်ပြုတ်ပေးမယ်တားလေးကိုမလုပ်တဲ့လေလေရှင်ပြုတ်ပေးမယ်ဆိုတော့သူ့ခုနှစ်နှစ်သားလေးကိုအဲ့ဒီတကြွယ်ကရှင်ပြုတ်ပေးတာဒီအရှင်တိတ်တထံပေါက်ရှင်သာမဏေပြုတ်ပေးလိုက်ရှင်သာမဏေပြုတ်ပေးလိုက်တော့အရှင်တိတ်တမထေမြတ်ကလည်းပဲအဲ့ဒီရှင်သာမဏေကိုလေခေါင်းရေဆုပ်ပြီးတော့ခေါင်းရိတ်ပေးလိုက်ဆန်ချတယ်ပေါ့ခေါင်းရိတ်တဲ့ဧသစေတနာနောက်တစ်ခုကကာတာဝိသရဏပင်ငန်းဝတ်တဲ့နောက်တရဏဂမနတရဏဂုံ၆တည်တယ်ရှင်ပြုတယ်ဆိုတာအဲ့ဒီ၃မျိုးစုံမှရှင်သာမဏေဖြစ်တာအဲ့ဒီ၃မျိုးတစ်မျိုးရောရောလျင်ရှင်သာမဏေကိုရင်မဖြစ်ဘူးတဲ့ရှင်သာမဏေကိုရင်မဖြစ်ဘူးတဲ့အဲ့ဒီ၃မျိုးလုံးပြည့်စုံရင်ကိုရင်ဖြစ်တယ်အဲ့ဒီ၃မျိုးပို့လို့လည်းဘာမှမထူးဘူးတဲ့အဲ့ဒီ၃မျိုးအတွက်ခေါင်းရေဆုပ်ပြီးတော့ခေါင်းရိတ်ပြီးတော့ခေါင်းရိတ်တဲ့နေရာမှာဘလောက်ဒီများအရေးကြီးတယ်လေဆိုရင်ရှင်ပြုတော့မယ်ယဟန်ခံတော့မယ်ဆိုရင်ကိုရင်ဝတ်တော့မယ်ဆိုရင်ခေါင်းဆန်ချကြတယ်ဆန်ချတဲ့အခါမှာတသပိစကကမ္မထံလို့ခေါ်တဲ့ငါဤကိုမနတ်သားမွေးတိုင်းရဲခိုင်လှစွာကောင်းရာမမြင်သဘင်သာရှိအသွေးရှိ၍သွားလေးတစ်ထွေအရေးတစ်မျိုးညှိနှံဆိုးသည့်အသောအပုတ်ကြီးတာတကားလို့အဲ့ဒါလိုမျိုးနှလုံးတွင်းရတယ်32ကုဋ္ဌတာတဲ့မှာအနည်းဆုံး5ခုတော့တွင်းပေါ့လေငါကုမမောင်တခုပေါ့ဒီမှာတသပိစကဆိုတော့ငါကုပေါ့အဲ့ဒါလို့နှလုံးသွင်းပြီးတော့ကမ္မထံပေးပြီးတော့ဆန်ချပေးလိုက်တာလေအဲ့ဒီဆန်ချလို့အပြီးမှာပဲအဲ့ဒီကိုရင်ခုနှစ်နှစ်သားလေးဟာယဟန္တာဖြစ်သွားတယ်တဲ့
ไอ้ตสะเปสกะกรรมฐานจองยะหันนาဖြစ်တာရှင်သာမဏေပြုတဲ့နေရာမှာခေါင်းရိပ်ပြီးရောခေါင်းရိပ်ပြီးရောပြုလို့မရပါဘူးတဲ့အဲ့တလိုမျိုးခေါင်းရိပ်ရင်ပြီးရောတစပင်းစကကမ္မထာကမ္မထာနှလုံးသွင်းပြီးတော့ခေါင်းမရိပ်ဖဲနဲ့ကမ္မထာနီးမပေးဖဲနဲ့ဆန့်ချပြီးတဲ့ဆရာယဟန်ဟာယဟန်မိုက်တယ်။ဘာဖြစ်လို့လဲဆိုရင်ဘဝပါရမီအဆက်ဆက်ကဆန့်ရိပ်ရင်းနဲ့ပဲယဟန်နာဖြစ်မဲ့ပါရမီမပါဘူးပါမယ်မပြောနိုင်ဘူးလေ။တကယ်လို့ပါလာခဲ့တယ်ဆိုရင်အဲ့ဒီကမ္မထာမပေးမိတဲ့အတွက်ကြောင့်မို့အဲ့ဒီပုဂ္ဂိုလ်ရဲ့အထတ်တမဲ့အထတ်တဖို့ကိုဖြစ်စည်းရရောက်တယ်အဲ့ဒါလောက်ကြီးအရေးကြီးပါလေရှင်သာမဏေပြုတာအဲ့ဒီဆန်ချတော့တသမေသကကမ္မထံပြီအဲ့ဒီဟာလေးကိုရင်လေးကအဲ့ဒါယဟန္တာဖြစ်သွားအဲ့ဒီအရှင်မြတ်နဲ့ပဲသတင်းသုံးအရှင်မြတ်နဲ့ပဲသတင်းသုံးအဲ့ဒီအရှင်မြတ်ကဒီဝုဒ္ဓကြောင့်အားလုံးသိပြီးသားပါအဲ့ဒီအရှင်မြတ်ကဘုရားဖူးဖို့ဆိုခကြီးသွားတော့ကိုရင်လေးပါပါသွားအာယုံပြည့်ကြည့်လိုက်တော့ကိုရင်လေးကနောက်ကသူနိုင်တာလေးတွေလွဲလို့အရှင်မြတ်ကရှိကပရိက္ခရာရှစ်ပန်းနဲ့သွားကြွတော်မူတဏှာတဲတော့မှအရှင်မြတ်တဲတော့လေအာဆရာသမားနဲ့တပည့်ဆိုတော့တပည့်ဖြစ်တဲ့ကိုရင်လေးကအဲ့ဒီအရှင်မြတ်အတွက်ဆရာသမားအတွက်အိယာနေခင်းနေလို့ပြုစုလိုက်တာကျင်လိုက်တာနေမိုးချုပ်သွားတယ်မိုးချုပ်သွားတော့ကျင်းကျင်းနဲ့ရောက်ပြီဆိုတော့အဲ့ဒီကျမှဆရာသမားရဲ့နေရာပဲရှင်းရတယ်သူ့နေရာဘာမှမလုပ်ပါဘူးဆရာသမားဖြစ်တဲ့အရှင်တိတ်သားကဟဲ့ကိုရင်ကွာအိယာနေရာပြင်ဖို့အာပြင်မနေပါနဲ့တော့အချိန်လည်းမရှိတော့ပါဘူးအဲ့တော့ဒုက္ခရင်အောင်မှာအဲ့ဒုက္ခရင်နာမတာအဲ့ဆိုပြီးတော့ပေးအိတ်လိုက်တာပေါ့ဆရာနဲ့တကြီးနဲ့တကြောင်နဲ့တစ်ဆောင်နဲ့ပခန်းနဲ့မှာအိတ်တော့အဲအဲ့ဒီမှာလေနန်းနဲ့မိုးတောင်အလင်းရောက်တဲ့အခါကျတော့ကိုရင်နဲ့ယဟန်တော်ဒီနဲ့ဟာအာယုံတက်တဲ့အထိနေရင်သုံးညလွင်အာဘတ်တင်တဲ့အိတ်နေအဲ့ဒါကြောင့်မို့ကိုရင်လေးဟာယဟန်တာလည်းဖြစ်တော့သူ့ကြောင့်ဆရာသမားအာဘတ်တင်မခံနိုင်တော့သူဘာလုပ်နေတာလဲဆိုတော့ဂရင်တိုင်ပေးကိုမိပြီးတော့ထိုင်နေနာနေမိုးတောင်အလင်းရောက်လို့အရှင်ဒိဋ္ဌမထေရကနိုးလဲနိုးရော်လေနိုးတာနဲ့ဟာဒီကိုရင်အဲ့နေတော့ကအေးရေးကြီးသလားဘာညာဆိုတော့သူ့ဘေးနားကရက်တောင်ကြီးနဲ့ကိုရင်ကိုလှမ်းတို့ပြီးတော့နိုးတာပေါ့ရောက်တောင်နဲ့ဂရင်မောင်ခောက်ပြီးတော့နိုးတာပေါ့အဲ့ဒါလို့ရက်တောင်ယူကြီးနဲ့လှမ်းအခောက်လိုက်မှာကိုရင်ရဲ့မျက်လုံးတစ်ဖက်ကိုရက်တောင်ယူကထိလိုက်တာကျန်းသွားတယ်မျက်လုံးကိုရဲသွားပြက်သွားတာပေါ့အဲ့ဒီမှာတင်ကိုရင်လေးကယဟန္တာအရှင်မြတ်လေးကလက်ကလေးတစ်ဖက်နဲ့မျက်လုံးကိုပိတ်ပြီးတော့ဆရာရဲ့မျက်နှာသစ်ရေဒီပါတွေအကုန်လုံးစီမံပြီးအဲ့တော့စီမံပြီးဆောင်ရွက်ပြီးနောက်ဆုံးမျက်နှာသစ်ရေကတဘူးကတော့လက်တစ်ဖက်ကသွေးတွေနဲ့ပေါက်ကွဲနေတော့လက်တစ်ဖက်ကမျက်လုံးအုပ်ထားတော့ဟဲ့ကိုရင်ဆရာသမားကိုဒီလိုမျက်နှာသစ်ရေကတာဒီလိုတဘူးကတာတစ်ဖက်တည်းဆိုမယိုမတည်နဲ့ဘာလို့ဒီလိုလုပ်ရတာလဲအရှင်ဘုရားတဲ့တပည့်တော်သိပါတယ်ဘုရားတဲ့တပည့်တော်အဲ့တော်မျိုးမှမသိတော်မှသိပါတယ်ဘုရားသို့ပါတော့လည်းပဲတပည့်တော်လက်တစ်ဖက်ကတော့ဖြောဖြစ်နေပါတယ်ဗျာတဲ့အတုံးမကြဖြစ်နေပါတယ်ဘာဖြစ်လို့ဆိုမျက်လုံးတစ်ဖက်ပိတ်ထားလို့တဲ့ဟဲ့ကိုရင်ဘာဖြစ်တာလဲပြောစမ်းဆိုတော့အကုန်ပြန်ပြောပြတော့သူ့ကြောင့်မျက်စိကန်းသွားတာသိသွားတယ်ဆရာအရှင်တိတ်တာကြောင့်မျက်စိကန်းသွားတယ်သိသွားတယ်အဲ့ဒီကြတော့မှတောင်းပန်တာတောင်းပန်ပြီးတော့ကိုရင်ဟာတို့ကြောင့်မဟုတ်ပါဘူးကိုရင်တို့တောင်းပန်ပါလေဟိတို့စိတ်ပါလို့လုပ်တာမဟုတ်ပါဘူးဟိတို့ထိုင်တောင်းပန်တော့အရှင်မြတ်အဲ့လိုမလုပ်ပါနဲ့တဲ့တကယ်တမ်းကြတော့အရှင်မြတ်ရက်တောင်ခောက်လို့မျက်လုံးကန်းတာမဟုတ်ပါဘူးတဲ့ဘဝတန္တရာဆက်ဆက်ကမျက်လုံးကန်းအောင်လုပ်ခဲ့တဲ့ကံရှိလို့တပည့်တော်ခံရတာပါတဲ့ကိုရင်နဲ့ယဟန်နဲ့နော်တပည့်နဲ့ဆရာနဲ့နော်ဘသူကတာတပည့်နဲ့ဆရာနဲ့ဘသူကတာဘာလို့တာသာနာဖြစ်နေပြီကိုအဲ့ဒါလိုမျိုးကနေပြီးတော့အရှင်မြတ်ကြီးကဟာကိုရင်သာမဟဲ့အဲ့လိုမျိုးဘုရားရှင်ကိုတော်မြတ်ကြီးထံတော်မောရောက်ရောက်တော့ဘုရားရှင်ကိုတော်မြတ်ကြီးကဒီဆရာတပည့်လာမယ်ဆိုတာသိလို့စောင့်ညောပြီးတော့သတင်းသုံးနေတာရောက်တဲ့ရာလာရောအကျိုးအကြောင်းမေးတော့မှလေအရှင်တိတ်တာမထေကဘာပြောလဲအရှင်ဘုရားတဲ့ဒီကိုရင်မျိုးနဒိဋ္ဌပုတ်ဖို့ရှိတုံးကတခါမှကိုမတွေ့ဘူးပါဘူးတဲ့တွေ့မတွေ့ဘူးပါဘူးတဲ့ကိုရင်လေးတော့တွေ့တော့တွေ့ဘူးတယ်ဗျာလေတွေ့မတွေ့ဘူးပါဘူးတဲ့ဘာမတွေ့ဘူးတာလေဟမ်ဒီလိုကိုရင်မျိုးဟုတ်လားကိုရင်ကိုမတွေ့ဘူးတာလားဒီလိုကိုရင်မျိုးလားအဲ့ဒီလိုဆိုတာဘာဘာထူးတာယဟန္တာဖြစ်သွားတာထူးချင်းရေခဲမုံနဲ့မထူးနဲ့ယဟန္တာသာထူးအောင်လုပ်လိုက်ဟုတ်လားတန်တံတတမနံဟောတိတန်တံဝါစာစကမ္မစံနမတိညာဝိမုတ်တံတဥပတန်တတဒံတိနောဥပတန်တတဟောသလောက်ကာယကံဝစီကံမနောကံ
ဟောတလုံးငြိမ်းဤတွေ့မတွေ့ဘူးအောင်ထူးတဲ့တတ်တာဟောဒီကိုရင်လေးဤမနန်စိတ်ကလေးဒီတန်တန်ငြိမ်းဤပါဤတန်တန်ငြိမ်းဤ၍နေသည်ဟောဒီဖြစ်ဤတကယ်ယဟန္တာဖြစ်အောင်ထူးခြင်းနဲ့ဆိုရင်ဘယ်ကစမလဲဆိုကိုယ်စိတ်ကလေးကိုတန်တာဖြစ်အောင်လုပ်ကိုယ်စိတ်ကလေးကိုဘာဖြစ်အောင်လုပ်ရမှာလဲတန်တာဖြစ်အောင်လုပ်ရမှာအဒီလူတွေဘာထမင်းတွေးမှာလဲဘာအဲ့ခံအောင်မှာလားညာခိုင်းမှာလား
ဒီကနေ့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 
ခုငြိမ်းအေးဗလားကိုယ်စိတ်ကလေးငြိမ်းအေးပြီနော်တကယ်ငြိမ်းမလားတကယ်အေးဗလားအဲ့ဒီငြိမ်းအေးတာဟာသူ့ဘေးလူဘေးနဲ့ငြိမ်းအေးတာလားကိုယ်နေတတ်လို့ငြိမ်းအေးတာကြီးကျယ်တယ်ရဟောနေလို့ဥစ္စာဘုံမသူ့ဘေးလူဘေးကြောင့်တော့မနေငြိမ်းအေးနေတာနားကလစ်နေတာပဲတရားဟောတဲ့ဘုန်းကြီးလုံနေတော့လေဟာအဲ့ဒီတကားဖွင့်လိုက်အောင်ပေါ့ကဲအဲ့ဒီတကားဖွင့်လိုက်အောင်ဆိုရင်စိတ်ငြိမ်းအေးလားမငြိမ်းအေးလားဟမ်ဟေ့ဟ hey, ုတ်ကလေးတွေပါလေးတွေခေါ်ထားမပိုးလေးပါလေးပြေးဖက်နှက်ခိုးဦးမယ်ဟုတ်လားအဲ့ဒါငြိမ်းအေးသလားတရားကဘယ်နှနာကြီးဟောမှလည်းမသိပါဘူးဝင်ဆုံးမှမိပါမလားအိုးသူတော်ကောင်းတို့ငြိမ်းအေးတယ်ဆိုတာခိုးလို့ဒီလိုမထင်နဲ့ကိုကိုယ်တိုင်သိပြီးကိုစိတ်ကိုပြန်ကြည့်တွေ့မတွေ့ဘူးပါထူးတဲ့သူတွေလားမထူးတဲ့သူတွေလားအမလေးဘောဘတနဲ့မတွေ့နိုင်တော့ကိုယ်စိတ်ကလေးဘာဖြစ်အောင်နေရမှာလဲငြိမ်းအေးအောင်နေရမှာငြိမ်းအေးအောင်နေရမှာသူများမသိတဲ့နဲ့တရားရှိမရှိတရားကျင့်မကျင့်ကိုကိုယ်တိုင်သိတယ်တရားအထုတ်တာကနှမျိုးရှိပါတယ်သူများသိအောင်အာထုတ်တာရယ်သူများသိသိမသိသိကိုသိအောင်အာထုတ်တာရယ်နှမျိုးပေါ့ဒီလူတွေအာထုတ်တာကသူများသိအောင်လားကိုသိအောင်ဟမ်စိတ်သာသွားတာကဘယ်နှမသွားဘူးပေါ့တော်ကျင်တော်မတော်ကျင်နေဘာမှမပြောဘူးဒါတွေကဟုတ်လားတရားအထုတ်တဲ့နည်းကနှစ်နည်းပဲရှိတယ်သူများသိအောင်ရင်ကိုသိအောင်ရင်တကယ်အထုတ်ရမှာကအခုအထုတ်နေတာကနင်တို့ကငါပြောထားမယ်တော့နင်တို့တီဗီအကျေကြီးမဖွင့်နဲ့တော့ငါတရားသွားထိုင်မလို့ဟုတ်တယ်မလားဘာဖြစ်တူသူများသိအောင်ဘာလို့ပြောနေမှာလဲကိုဟာကိုကိုစိတ်ကလေးဘာလုပ်နေရမှာငြိမ်းအေးနေရမှာတန်တန်တသမနံဟောဒီဝါစာတန်တန်ဝါစာစကမ္မစာတတတာတိနောထိုကဲ့သို့သဘောရှိသောပုဂ္ဂိုလ်ဤဝါစာပြောသည်မြစကားသည်လည်းပဲတန်တာတကယ်ကိုငြိမ်းအေးပါပေ၏အပူမခသူတန်တမအပူမရှိဘူးအဘိဓါပြပါတတ်တွေမရှိဘူးဆိုတော့သူစိတ်ကလေးကလည်းပဲစဉ်းစားလိုက်တယ်ပါလေအေးစဉ်းစားလိုက်တိုင်းအေးစရာကြီးပဲစဉ်းစားတာဒါဒီနောထိုကဲ့သို့သဘောရှိသောဥပတန်တတငိမ့်အေးတဲ့တတ္တိရှိသောတတ္တထိုပုဂ္ဂိုလ်ဤမနံစိတ်သည်တန်တန်ငိမ့်အေးသည်ဟောတိဖြစ်၏ဝါစာပြောသည်မြစကားသည်လည်းတန်တန်ငိမ့်အေးသည်ဟောတိဖြစ်၏တကယ်စကားငိမ့်အေးသည်ဆိုတာကချွတ်ချွတ်တာတာချွတ်ချွတ်ပြစ်ပြစ်ပြောတာမျိုးမဟုတ်ဘူးဒီစကားလုံးတစ်လုံးပြောလိုက်ရင်တစ်ဖက်လူရဲ့ဉာဏ်ထဲမှာအေးဆင်းသွားတာအတိညာဉ်ဤသဘောပေါက်ပြီးဟေးဟုတ်တာပေါ်လို့ဖြစ်သွားတာစိတ်ကလေးအေးအောင်ဖြစ်အထောက်အပံ့ပြီးတဲ့အဲ့ဒီဝါစာအဲ့ဒီစကားမျိုးကိုတန်တန်ဝါစာလို့ခေါ်တယ်။တယောက်ယောက်ကပြောလိုက်ဟာဟုတ်လားငါတို့ဒုက္ခပါပဲဟာဟုတ်လားသူတို့ဒုက္ခပါပဲနဲ့ဖြစ်ရင်အဲ့ဒါတန်တန်ဝါစာမဟုတ်ဘူး။တကယ်ကိုပူလောင်စေတဲ့စကားမျိုးတဲ့။ကိုယ်စကားတခွန်းသူများကိုပြောတော့မယ်ဆိုရင်သူများအထိတ်တလန့်ဖြစ်အောင်သူများကြောက်ရွံ့သွားအောင်သူများမှာကိလေသာတွေတိုးသွားအောင်သူများစိတ်တွေမှာပူလောင်သွားအောင်အဲ့ဒီစကားမျိုးလုံးဝကိုမပြောပါနဲ့တဲ့။တွေ့မတွေ့ဘူးပါဘူးဘလို့လူမျိုးမတွေ့ဘူးလားတတိထားပြီးတော့စကားပြောတဲ့လူမျိုးတွေ့မတွေ့ဘူးပါဘူးတဲ့ပစ္စလက္ခပြောခြင်းနိုင်ပြောနေတဲ့လူတွေတော့မတွေ့ဘူးလားတွေ့ဘူးလားဘယ်မှလဲကိုယ်အိမ်မှာလားမှန်နေမှာလားကိုယ်မှန်နေကိုယ်ပြန်ကြည့်တဲ့ကိုယ်ဒီပင်လင်းကိုယ်စကားပြောတာဘလို့မှတချို့ကပြောတယ်တရားဘလို့ကျင့်ရမလဲလာလာမိတာကိုင်စိတ်အေးအောင်နေစကားအေးအောင်ပြောဟုတ်လားဒ
တခါကိုဘယ်လိုဖြစ်အောင်ပြောမှာလဲပြောတဲ့သူလည်းအေးအောင်ပြောနားထောင်တဲ့သူလည်းအေးအောင်ပြောတဲ့အခုကပြောတဲ့သူကငါပြောပြီးအေးရောกว่าပြောတာဟုတ်လားပြောဘူးလားငါပြောပြီးအေးရောဟိုတချို့ကရှိတယ်လေတရားကြီးကမပြောရင်မနေနိုင်ဘူးလေဘိုက်ထဲမှာကလစ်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 နဲ့ငါပြောတုံလိုက်အောင်မပြောဘဲနေရကောင်းပြောဟိုပြောလိုက်ပြီးတာပဲကိုပြောပြီးပြီးတာပဲဟုတ်လားအဲ့ဒါလို့ကိုပြောပြီးပြီးတာပဲဆိုပြီးတော့သူများပူရင်ပူပါစေသူများလောင်ရင်လောင်ပါစေအဲ့ဒါလို့ပူအောင်လောင်အောင်ပြောတဲ့စကားမျိုးဒီသန္တဝါစာမဟုတ်အဲ့ဒါလို့ပုံကုံမျိုးဒီလေဥပသန္တတမဟုတ်ဒေဝင်းငိမ့်ရတဲ့ပုံကုံများကြတော့ပြောလေပင်အေးချမ်းအောင်ပြောသည်စိတ်ကလေးနေတော့လေအေးချမ်းအောင်နေသည်ဩသူတော်ကောင်းတို့ကိုယ်စိတ်ကလေးကိုကိုနားလေအောင်ကြည့်လိုက်စမ်းပါစိတ်ကလေးကိုအေးချမ်းအောင်နေတဲ့သူများပြဲမထူးကျင်လားထူးကျင်လားဘာထူးကျင်တာလဲအမှုအရာထူးကျင်တာလားစိတ်ထူးကျင်တာလားဘာထူးကျင်တာလဲစိတ်ထူးကျင်တာမနေ့ကပဲ class လက်ချပြီးခဲ့တော့ပြောခဲ့သေးတယ်ကောင်းတဲ့လူရဲ့မှန်တဲ့လူရဲ့မြတ်တဲ့လူရဲ့အဲ့ဒီပုံကိုယ်တွေဟာအမှုအရာပြောင်းတာမဟုတ်ဘူးလို့ဘာပြောင်းသွားတာလဲစိတ်ပြောင်းသွားတာစိတ်က normal ပဲလို့ဒါပေမဲ့လို့ ordinary စိတ်မဟုတ်ဘူးလို့ဟုတ်သူစိတ်မဟုတ်ဘဲနဲ့ဗာဖြစ်တယ်မြင့်မြတ်တဲ့ novel စိတ်ဖြစ်သွားတာပေါ့။ဒါလေးကြောင်းသွားတယ်စိတ်ကလေးကြောင်းသွားတာ။ဦးဇင်းဒီတရားဟောတိုင်းဟောတိုင်းဒါလေးတော့ထက်ထက်ပြောပါတယ်။ကိုယ်စိတ်ကလေးကိုကိုပြင်စမ်းပါ။ဒီနေ့တရားနဲ့ပြောရင်ကိုယ်စိတ်ကလေးကိုအေးအောင်နေစမ်းပါ။ကိုယ်စိတ်ကလေးကိုအေးအောင်နေတတ်သည်ရှိသောအဲ့ဒီအေးအောင်နေတတ်တဲ့စိတ်ကလေးအကြောင်းပြုပြီးတော့ပြောသည်များလေးလည်းပဲတန်တဝါစာဖြစ်ပြီးငြိမ့်အေးတဲ့အခါပြုသည်များကံနေလည်းပဲတန်တာကံမဖြစ်သည်ငြိမ့်အေးတဲ့အလုံးအမှုရနှေးရမြန်တာနဲ့မထိုင်ဘူးလို့မနေ့ကတော့သူတို့ပြောပြခဲ့ပါတယ်သူတို့နိုင်ငံသားတွေဆိုတော့နိုင်ငံသူတွေဆိုတော့ဘာပြောခဲ့တုန်းဆိုတော့မင်းတို့လမ်းလျှောက်ကွာလို့တရားအထုတ်တဲ့ခါမှာလမ်းလျှောက်တဲ့ဧရိယာဘုံနဲ့လမ်းလျှောက်တော့မြန်တာကောင်းလားနှေးတာကောင်းလားလို့မေးလိုက်အဲ့ကြတော့နှေးတာကောင်းတဲ့ဖြေတဲ့လူကဖြေသေးတယ်ဒါနဲ့ထိုင်နေဧရိယာဘုံနဲ့ကြတော့မြန်တာကောင်းလားနှေးတာကောင်းလားလို့အဲ့ကြမှာသူတို့ဟာသူတို့ရည်ရောပေါ့ထိုင်နေဣရိယာပုတ်မှာမြန်မာနေတာရှိတာမရှိဘူးတဲ့ပုံမှန်ထိုင်ပေါ့အဲ့တဲ့ဣရိယာပုတ်မှာရောမြန်မာနေတာရှိတာဒါပေမဲ့လမ်းလျှောက်တဲ့ဣရိယာပုတ်မှာလည်းပုံမှန်ပဲအဲ့ဒါလို့ပုံမှန်လေးအမှုအရာနေနိုင်တယ်ဆိုတာနေရင်းတဲ့ကိုမိမိစိတ်ကလေးအေးအောင်ကျင့်ရသည်စိတ်မအေးတာကအဘိဓါန်ကြောင့်စိတ်မအေးစိတ်မအေးတာကဗျာမာဒါကြောင့်စိတ်မအေးစိတ်မအေးတာကိုနားလေအောင်ပြောရင်ကိုယ့်အတွက်တွေတွေးပြီးတော့လဲစိတ်မအေးကြအနေကုန်ကိုယ်ဆိုင်နာတွေကိုတွေးပြီးတော့လဲစိတ်မအေးကြအနေကုန်ကိုယ်နဲ့မဆိုင်သူများတွေအတွက်တွေးပြီးတော့လဲပဲစိတ်မအေးကြအနေကုန်ဟုတ်လားနှစ်မျိုးပဲရှိတာပါစိတ်မအေးတာကအဘိဓါကြောင့်လဲစိတ်မအေးဂျာဘာဒါကြောင့်လဲစိတ်မအေးအဘိဓါဂျာဘာဒါပါဠိတကားတွေဖယ်လိုက်ကိုယ့်အတွက်ကိုယ်ပိုင်နာကိုယ်ဆိုင်နာကြောင့်လဲစိတ်မအေးကိုယ်နဲ့မပိုင်မဆိုင်ကိုယ်နဲ့တော့ဘာမှမဟုတ်ပါဘူးဒါပေမဲ့သူများအတွက်လဲစိတ်မအေးဟုတ်လားအခုတနေ့တနေ့မိမိတို့ကစိတ်အေးအောင်နေတာလားမအေးအောင်နေရတာလားကိုယ့်အတွက်လားသားသမီးတွေအတွက်လားဟမ်ကိုယ့်အတွက်တန်းသားသမီးတွေအတွက်လားကိုယ့်အတွက်လည်းပဲစိတ်မအေးသူများအတွက်လည်းပဲစိတ်မအေးဘောဘောမတွေ့နဲ့နော်သာသနာနဲ့ကြုံတော့စိတ်အေးအောင်နေတဲ့နီးလေးတော့လောက်တန်းလားသာသနာနဲ့ကြုံတော့စိတ်အေးအောင်နေတဲ့နီးလေးဘောပေါက်တာမသိဘူးအမှန်ကတော့ဒီဝိထုကြောင့်ဟောလေဒီတရားပါပဲတခြားသုတ်တန်တွေဟောလေဒီတရားပါပဲစိတ်ကလေးအေးအောင်နေပါတဲ့အခုကြည့်ကိုရင်လေးမျက်လုံးကန်းသွားပြီလေဟုတ်လားကိုရင်လေးမျက်လုံးကန်းသွားပြီပုထုရှင်တဘာဝမျက်လုံးကန်းရင်လေဒီဆရာဘာလုပ်ပြီးတော့မှထွက်ပြေးပြီပေါ့ပြန်ရိုက်ရင်ရိုက်မှာပေါ့မိုက်သမျှကန်းကုန်တော့မှာပေါ့အခုယဟန္တာအရှင်မြတ်လေးဆိုတော့ဘလောက်ကြည်ညိုဖို့ကောင်းလဲကြည်ညလုံးလေးတစ်ဖက်ပိတ်ပြီးတော့အမလေးရေတောက်ရေလေးကတ်လို့မျက်နှာပိတ်ရေလေးကတ်လို့တပူလေးကတ်လို့ဝေယဝဆတွေလှုပ်ပြီးလို့စိတ်ကားချင်းတူသေးလားတကယ်ထူးစီချင်တာကဘေးလူတွေအံ့ဩပြီးတော့အော်နင့်လိုလူမျိုးရှိတယ်နင့်လိုတိခတ်တဲ့လူမျိုးရှိတယ်ဘေးလူတွေကဘေးလူတွေကအော်နင့်လိုပုဂ္ဂိုလ်မျိုးရှိတယ်နင်မို့လို့နေနိုင်နေဟဲ့ငါဆိုရင်လေအဲ့လိုမျိုးထီကိုဘာဖြစ်ရမလဲထူးကိုထူရမှာသဘောပေါက်လားသူတို့ကိုလိုဖြစ်ချင်တာလားထူးချင်တာလားဟုတ်ကဲ့လားထူးခြင်းဘယ်တော့ထိထူးရမှာလဲအဲ့ဒါနောက်ထိကိုကိုမျက်လုံးကြီးနဲ့ထိုးမျက်လုံးကိုရက်တော့ကြီးနဲ့ခောက်လိုက်လို့ထိုးဖောက်ခံရတဲ့အချိန်မှကိုပဲအရှင်မြတ်ဘုရားအရှင်မြတ်ကြောင့်ဖြစ်တာမဟုတ်ပါဘူးတပည့်တော်မျက်လုံးအရင်ကကန်းအောင်ကိုလှုပ်ခဲ့တဲ့ကံကဟ
กูเปลี่ยนผอกดาบาพะยาโลเอลุอติเลลอกสวยงโนเนเนทูลาหึล่ะกูยองเวไม่ก้าวหน้าดีแล้วแค่ยีเก้ม้องใส่ปอโลล่ะถูกฮู้กูยองเวก้าวหน้าดีอมลีเมษวยดีปอโลล่ะบาพี่โลกูกั่นก้าวมากูย่าดาถูกล่ะตะชุกะชื่อเดเลมงหิงาเตเดอมลีกูยองก้าวเนี่ยนี่ตะไข่ถั่วลายเองอภิสาโตญาบาระโตตบอปอกล่ะเอ้อล่ะเบอภิสาญาบาระโซดาอโจเตอโจเตจีนเนี่ยဖြစ်တာမဟင်းငါးတဲ့မဟင်းငါးတဲ့ချင်းညံဖြစ်တာชุยเตชุยเตချင်းညံဖြစ်တာရေခဲမုံเตဖြစ်น่ะမဖြစ်လာတော့မသိဘူးလေမပြောဘူးအဲ့ဒါတော့ဟိုသူတော်ကောင်းတို့ပော့ပော့တန်တန်မတွက်လိုက်ဆမ်းမနဲ့မိမိစိတ်ကလေးကိုအေးအောင်နေရသည်အခုအရေးတွေတွေးပြီးတော့လေပူ၍နေကြလေကုန်ဤရှင်ရေးတွေတွေးပြီးတော့လေပူ၍နေကြလေကုန်ဤနောင်ရေးတွေတွေးပြီးတော့လေပူ၍နေကြလေကုန်ဤအိုသူတော်ကောင်းတို့ညံသားလေးနဲ့အာယုံပြုတ်ကြည့်လိုက်စမ်းမရှင်ရေးတွေတွေးပူရမှာလားနောင်ရေးတွေတွေးပူရမှာလားဟမ်ဘယ်ရေးမှာမပူနဲ့လူကမပူပဲနေခြင်းဒါကြတော့ဖြေတယ်ကြည်ကန်းလာပြီးမကျင့်တဲ့သူတဲ့ဟုတ်လားလူကတော့အေးအေးဆေးဆေးမနေခြင်းဘူးလားစိတ်ကရောဟမ်စိတ်ကမနေဘူးဆိုရင်လူကတရားနာပြီးတော့ဗာလေမကျင့်တဲ့သူတဲ့ဒီကိုအဲ့လိုပြောတာမှမနိုင်လည်းမတတ်နိုင်ဘူးအခုတရားနာတာကနာယုံတက်တက်လာကျင့်ဖို့လားကျင့်ဖို့ဆိုတော့လူကအေးအေးမနေခြင်းဘူးလားစိတ်ကရောစိတ်ကအေးအေးဆေးဆေးနေနိုင်ရင်တရားကျင့်နေတဲ့သူလို့ခေါ်တယ်။လူကတော့နေခြင်းနဲ့စိတ်ကမအေးဘူး၊လူကတော့အိတ်နေတဲ့စိတ်ကမအေးဘူး၊လူကတော့စားနေတဲ့စိတ်ကမစားဘူး၊လူကတော့သွားနေတဲ့စိတ်ကမသွားဘူးဆိုရင်တရားသိပြီးမကျင့်တဲ့သူတဲ့။ဘုရားရှင်ကိုယ်တော်မြတ်ကြီးတတိပဋ္ဌာန်တရားမှာခေါ်ထားတာကလူကလမ်းလျှောက်နေရင်စိတ်ကလည်းလမ်းလျှောက်တာသိတယ်။လူကထိုင်နေရင်လည်းစိတ်ကလည်းထိုင်နေတာသိတယ်။ဟုတ်လား။ဒါနဲ့လူနဲ့စိတ်နဲ့ကြည့်လူနဲ့စိတ်နဲ့တဲ့တာများလားညံဖြစ်တာများလားဟမ်လူကအေးအေးနေခြင်းနဲ့စိတ်ကအေးအေးမနေနိုင်ဘူးလူကရှည်ရင်းနောက်ရေးမတွေးပဲနေခြင်းနဲ့စိတ်ကမတွေးပဲမနေနိုင်ဘူးလူကလောဘမဖြစ်ခြင်းဘူးစိတ်ကလောဘမဖြစ်ရမနေနိုင်ဘူးလူကဒေါသမဖြစ်ခြင်းဘူးစိတ်ကဒေါသမဖြစ်ရမနေနိုင်ဘူးတရားတကယ်သိလာတဲ့လူကတကယ်ကြည့်လာရင်စိတ်ကလည်းဘာဖြစ်လဲနေနိုင်သွားတယ်ဒီသဘောပေါက်လားတတိပဋ္ဌာန်လေးပါးဆိုတာခိုးလို့ဒီကိုမထင်နဲ့ဣရိယာပဋ္ဌာန်နဲ့ပြောလို့ချင်းလူကယက်နေရင်စိတ်ကလည်းဗာလဲယမ်းမန်းသိအောင်နေလူကထိုင်နေရင်စိတ်ကလည်းထိုင်မန်းသိအောင်နေလူကစားနေရင်စိတ်ကလည်းစားမန်းသိအောင်နေထိုင်မန်းသိအောင်နေယမ်းမန်းသိအောင်နေလူကမျက်တောင်လေးခတ်နေရင်လည်းပဲစိတ်ကမျက်တောင်လေးခံမန်းသိအောင်နေအဲ့ဒီစိတ်ကလေးကအဲ့လိုထိသိဖို့ကသတိဉာဏ်ရှိမှရသတိဉာဏ်ရှိမှကိလေသာတွေကလွတ်ကြလေကုန်၏သတိဉာဏ်ရှိမှကိလေသာတွေကလွတ်ကြလေကုန်၏သမ္မာဒိညာဝိမုတ်တ္တာသမ္မာကောင်းစွာအညာအညာယဇာတိတဝါသိကြည်၍ဗာသိရမှလဲဆိုတော့စိတ်ကလေးကိုငြိမ့်အေးအောင်နေစိတ်ကလေးငြိမ့်အေးဤပြောသည်မငြိမ့်အေးဤစိတ်ကလေးငြိမ့်အေးဤပြုသည်မဤငြိမ့်အေးဤတကယ်ငြိမ့်ချမ်းတဲ့နိဗ္ဗာန်လိုခြင်းတဲ့ပုဂ္ဂိုလ်သည်စိတ်ကလေးငြိမ့်အေးအောင်နေရမည်အဘိဓါပြပါဒတိမထားနဲ့ကိုယ်အတွက်လည်းမပူနဲ့သူများအတွက်လည်းမပူနဲ့ခူရေးလည်းမပူနဲ့နောင်ရေးလည်းမပူနဲ့တမ္မာအညာယဇာလိတ်တဝါအဲ့ဒါလို့ကောင်းစွာသိအဲ့ဒါလို့သိတဲ့အတွက်ကြောင့်အညာဇာလိတ်တဝါဇာနန္တော့သိပြီးရှိသောဝိမုတ်တ္တလွတ်မြောက်ပါပြီ။ဘာလွတ်တာလဲဆိုရင်အေးအောင်နေရမယ်လို့သိလို့အေးအောင်နေရင်ပူရလွတ်တယ်။လူကအေးအောင်နေခြင်းရင်လူကပူရာမျိုးလွတ်သွားတယ်။စိတ်ကအေးအောင်နေတတ်ရင်စိတ်ကပူရာမျိုးလွတ်သွားတယ်။ဝိမုတ်တ္တဝိမုတ်တ္တဝိမုတ်တိဝိမုတ်တိဆိုတာလွတ်မြောက်မှု။ဝိမုတ်တိဆိုတာဗာလေ။လွတ်မြောက်မှုတဲ့အဲ့ဒီလွတ်မြောက်မှုဆိုတာကဟိုနိဗ္ဗာန်လေဝိမုတ်တိပါပဲ။ဝိမု ക്തി ညာနဲ့တသနာတို့ရှိတာကိုနိဗ္ဗာန်လဲဝိမု ക്തി ပါပဲဖိုလ်လဲဝိမု ക്തി ပါပဲမဉ္ဉံလဲဝိမု ക്തി ပါပဲအိုဇံလဲပဲဝိမု ക്തി ပါပဲကမ္မတက္ကတံတမ္မာဒိဋ္ဌိညာလဲဝိမု ക്തി ပါပဲတဲ့လွတ်ဖို့အရေးကြီးတယ်ဘာကလွတ်ရမှာလဲဆိုအပူကလွတ်ရမှာအေးခြင်းဘာလွတ်ရမှာလဲအပူကလွတ်ရမှာငိမ့်ခြင်းမငိမ့်တာကလွတ်ရမှာအေးခြင်းအပူကလွတ်ရမှာတဲ့နည်းနည်းလေးညာနာလေးနဲ့အာယုံပြုကြည့်တယ်
လူအေးခြင်းတို့စိတ်လေးပဲပါကြည့်ရမှာလေအေးခြင်းရမယ်လူကကိတ္တတာမဖြစ်ခြင်းတို့စိတ်ကလည်းသဘောပေါက်လားလူကအပူမခံခြင်းတို့စိတ်ကလည်းအဲ့လိုကိုခြင်းရမှာလူကအပူမခံခြင်းတော့အပူတွေကိုရှောင်နေဆိုတာသီလနဲ့ရှောင်လို့ရတယ်တမထနဲ့ရှောင်လို့ရတယ်စိတ်အပူရှောင်ခြင်းတော့ဝိပဿနာနဲ့ရှောင်ပေါ့ဓမ္မတင်ညာဝိမုတ်ဓမ္မတင်ညာဝိမုတ်တ္တဥပတန္တတ္တဓာတိနောဓာတိနောထိုကဲ့သို့သဘောရှိသောကိုရင်လေးဓာတိသောထိုကဲ့သို့သဘောရှိသောဘေးလူတွေအံ့ဩလောက်အောင်သည်သိခံနိုင်တဲ့ပုဂ္ဂိုလ်ဘေးလူတွေအံ့ဩလောက်အောင်သည်ဝရိယရှိတဲ့ပုဂ္ဂိုလ်ဘေးလူတွေအံ့ဩလောက်အောင်သည်ဆရာယေရှုသိတဲ့ပုဂ္ဂိုလ်ဘေးလူတွေအံ့ဩလောက်အောင်သည်အော်မျက်စိကန်းတာရက်တောင်ရောက်မဟုတ်အရှင်ဘုရားကြောင့်မဟုတ်တပည့်တော်ကံကြောင့်စီဝါတို့တက်တာစီဝါဆုံးယုတ်တာဘသူကြောင့်ဘသူကြောင့်မှလက်ညှိုးမထိုးဘသူကြောင့်ဘသူကြောင့်မှစိတ်ကမပြင်းမဩငါကံကြောင့်သဘောပေါက်လားငါကံကြောင့်လို့သဘောပေါက်လိုက်ရင်အဲ့ဒီသဘောပေါက်လိုက်တဲ့စိတ်လေးဟာဟိုလူလက်ညှိုးထိုးတာဒီလူလက်ညှိုးထိုးတာတွေပါဖြစ်သွားလွတ်သွားတယ်အဲ့ဒါကိုဝိမု ക്തി လို့ခေါ်တယ်မိမိတို့ကလွတ်နေတာများတာလားညှိနေတာများတာလားတစ်ခုခုဖြစ်လိုက်တာနဲ့မီးပြက်ဒင်းလို့ကြောင့်ရေးမလားဒီလိုကြောင့်ဘာလို့ပိုက်ပေါ်ရေမလာရင်တော့မီးမလာရင်တော့ဝါရကျိုးပေါ်ခလုတ်ပေါ်ဟုတ်တယ်မလားတကယ်ဝိမုတ်တ္တတကယ်ဝိမုတ်တိဆိုတာအဲ့ဒါတွေဘာလို့ရမှာလဲလုတ်ကိုနေရာမှာဘယ်ခလုတ်မှလည်းအာယုံမပြုတ်နဲ့ဘယ်မီးတိကျွန်းတာမှလည်းအာယုံမပြုတ်နဲ့ဘယ်ရေပိုက်ကောင်းပြက်တာဘောဘယ်မော်တာပြက်တာမှအာယုံမပြုတ်နဲ့အဲ့ဒါပြောတာပါတွေ့ကြည့်တော့တကယ်လွတ်နေရင်မအေးချမ်းလားအေးချမ်းလားအဲ့ဒီဝိမု ക്തി ဉာဏဓတ္တနာဝိမု ക്തി ဉာဏ်ရအောင်အဲ့ဒီဉာဏ်ရအောင်ကျင့်သမ်းမှာဘလို့ကျင့်ရမှာလဲသိပြီးတော့ကျင့်ဘာကသိရမှာလဲဉာဏ်ကသိလူကလည်းပဲကောင်းအောင်နေလူကလည်းပဲအေးအောင်နေစိတ်ကလည်းပဲကောင်းအောင်နေစိတ်ကလည်းပဲအေးအောင်နေအဲ့ဒါလေးကိုသဘောပေါက်တိုက်သမ်းမှာလူကောင်းအောင်နေခြင်းပေမဲ့စိတ်ကောင်းမမွေးနိုင်သေးရင်မကျင့်လို့လူကအေးအောင်နေခြင်းပေမဲ့စိတ်ကမအေးသေးရင်မကျင့်လို့တကယ်ကျင့်ရမှာကလူအကျင့်ကသီလသမာဓိတကယ်စိတ်အကျင့်ကဗါတယ်ပညာသဘောပေါက်လားအခုတရားလို့အားထုတ်နေတာလူတွေကျင့်နေတာလားစိတ်ပါကျင့်တာလားဘာဘာကျင့်တာလဲစိတ်ပါကျင့်တော့ကိုယ်အိမ်မှာကျင့်တာလားတရားစခန်းမှာတင်ကျင့်တာလားအခုကလူပဲကျင့်တယ်စိတ်မကျင့်ဘူးသိကျင်းပြန်တော့လည်းပဲဘုရားရှင်ရှိမှပဲကျင့်တယ်ဈိတ်တာမှာပဲကျင့်တယ်တရားစခန်းမှာပဲကျင့်တယ်ဈေးတွေယုံနေမှာမကျင့်မှုဈေးတွေယုံနေမှများကျင့်လိုက်ရင်ဘယ်လောက်ကောင်းလိုက်မလဲနော်မဟောပါဘူးဒါကိုယ်နဲ့မဆိုင်ဘူးဒါအိမ်ဟောနေတာပဲအိမ်မှများကျင့်လိုက်ရင်ဘယ်လောက်ကောင်းလိုက်မလဲဒီကျင့်နေကျင့်နေဆိုတာနှမျိုးလူကလည်းကျင့်ရမယ်စိတ်ကလည်းကျင့်ရမယ်လူကောင်းအောင်ကျင့်ရမယ်စိတ်ကောင်းအောင်ကျင့်ရမယ်လူအေးအောင်ကျင့်ရမယ်စိတ်အေးအောင်ကျင့်ရမယ်လူငြိမ်းအောင်ကျင့်ရမယ်စိတ်ငြိမ်းအောင်ကျင့်ရမယ်စိတ်ကဘယ်လောက်ထိငြိမ်းရမလဲဆိုတော့ဘာလေးကြုံကြုံအဆင်မပြေရင်ဒင်းလို့ကြောင့်ဆိုတာမပါလာရဘူးကျင့်နိုင်လားအလောက်ထိပြောတာပဲပြောတာပါပဲတကယ်ကျင့်နေဆိုရင်ကြိုးစားစရာကိုမလိုတော့ဘူးဟောကြည့်လေဖတ်ကြဲဆိုပေါ်လာတာနဲ့ဒင်းလို့ကြောင့်ဆိုတာပျောက်သွားအောင်လေကိုကံနဲ့ကိုပါဟိဆိုရင်ကမ္မတက္ကတတမဒိဋ္ဌိဉာဏ်ရှိရင်ကိုကံကိုမယုံတာကနေပါခဲ့လွတ်နေတယ်လေတဒင်္ဂဝိမု ക്തി တွေရှိကြလေကုန်ဤဝိခမနာဝိမု ക്തി တွေရှိကြလေကုန်ဤသမုဋ္ဌေတဝိမု ക്തി တွေရှိကြလေကုန်ဤပฏิပတ္တိဝိမု ക്തി တွေရှိကြလေကုန်ဤတကယ်ဝိမု ക്തി နိရောဓသစ္စာဝိမု ക്തി တွေရှိကြလေကုန်ဤဝိမု ക്തി လွတ်တယ်လွတ်တယ်ဆိုတာခဏလွတ်တာကိုတော့ဒီနေရာမှာထည့်မပြောတော့ဘူးဓိရောဓအနေနဲ့သာခဏဏိရောဓပြောတာဒီနေရာမှာခဏဝိမု ക്തി လို့မပြောတော့ဘူးတဒင်္ဂဝိမု ക്തി ကုသိုလ်ဖြစ်တဲ့အချိန်မှာဘာသာလွတ်တယ်အကုသိုလ်ကလွတ်တယ်ဟုတ်လားနားလည်အောင်ပြောရင်အလောဘဖြစ်တဲ့အချိန်မှာလောဘကလွတ်တယ်အဒေါသဖြစ်တဲ့အချိန်မှာဒေါသကလွတ်တယ်အမောဟဖြစ်တဲ့အချိန်မှာမောဟကလွတ်တယ်တတိဖြစ်တဲ့အချိန်မှာပမာဒကနေလွတ်တယ်အဲ့ဒါလို့လွတ်တာလေးကိုသဘောပေါက်ရင်တဲ့ဖိကိုကိုကိုလွတ်အောင်နေလိုက်သမှဘသူကလွတ်အောင်နေရမှာလဲအကုသိုလ်ကလွတ်အောင်နေအကုသိုလ်ကလွတ်အောင်နေဖို့ဟာကာမကုသိုလ်ကလွဲပြီးတော့ကာမအကုသိုလ်တွေလာဖို့သဘောပေါက်လားမသိဘူး။ဒါပြင်တရားလို့အားထုတ်တယ်ဆိုတာကကာမဒေါမနေပြီးတော့ကာမစိတ်တွေနဲ့နေတဲ့အခါမှာကာမကုသိုလ်စိတ်ဖြစ်နေကာမအကုသိုလ်စိတ်မဖြစ်ဘူးနော်။အဲ့ဒါလို့လွတ်အောင်ကိုမလုပ်နိုင်ရမလဲ။ရှင်းနေရမှာ
တနည်းပြောပါဆိုကိုယ်စိတ်ကလေးကအကုသိုလ်ဖြစ်စရာလေးစိတ်မျိုးမွေးတင်သလားကုသိုလ်ဖြစ်စရာစိတ်မျိုးမွေးတင်သလားပြန်ကြည့်ပေါ့အဲ့ဒါကိုလွတ်တယ်ခေါ်တာဝိမု ക്തി ဝိမု ക്തി ဆိုတာလွတ်တာလို့ခေါ်ပါတယ်ဉာဏ်လို့ခေါ်ပါတယ်ကုသိုလ်ဖြစ်နေတဲ့အချိန်မှာလွတ်လဲကာမကုသိုလ်ဒီပေအပ်သောအကုသိုလ်ဤအဘံဝါမရှိခြင်းဟုဆိုအပ်သောအကုသိုလ်မှလွတ်မြောက်ခြင်းဟုဆိုအပ်သောဝိမု ക്തി ဝိမု ക്തി ကုသိုလ်ကြောင့်ဖြစ်တဲ့ဝိမု ക്തി ပေါ့ဒါကာမကုသိုလ်ပေါ့နောက်တစ်မျိုးပြောလို့ရှိရင်ဇံမဟက်ကုတ်ပေါ့ဒေဝေဇံစိတ်တွေဖြစ်နေတဲ့အခါမှာအကမေသနာနိဝရဏဗျာပါဒနိဝရဏဌိနမိဒနိဝရဏဥဒိသနိဝရဏကုတ်ကုသနိဝရဏစသည်အဖြင့်နိဝရဏ၅ပါးပါဖြစ်တဲ့လွတ်နေတယ်လေတနည်းပြောမှဆိုရင်ပြာယာခတ်တာတွေလွတ်နေတယ်မချိနဲ့တာတွေလွတ်နေတယ်အိတ်ခေငိုင်းမြင်မှုတွေလွတ်နေတယ်ဟိုတွေးဒီတွေးတွေလွတ်နေတယ်မယုံတာတွေလွတ်နေတယ်အဲ့ဒီလိုမျိုးလွတ်အောင်ဆိုရင်ပါလေဇံစိတ်ဖြစ်ရတယ်လေအိုသူတော်ကောင်းတို့ငြင်းအေးဖို့ငြင်းအေးဖို့ဆိုတာပွက်လောရိုက်ပူလောင်အောင်လုပ်တဲ့ကောင်လေးလက်ကလွတ်ရပြီပွက်လောရိုက်ပူအောင်လုပ်တဲ့ကောင်လေးလက်ကလွတ်ရပြီအနည်းဆုံးတော့အကုသိုလ်လက်ကနေလွတ်ရပြီအကုသိုလ်စိတ်လက်ကနေလွတ်ရင်ကုသိုလ်ဝိမု ക്തി ဟုတ်လားဒါနဲ့အခုမိမိတို့တရားပွဲကြီးကျင်းပတဲ့အခုဆုံးနေပါလေကတ်တယ်တန်ဃာတော်အရှင်မြတ်တွေပြင်ဖိတ်တဏ္ဍကုတ်တိလားဆောက်တည်တယ်ဆိုတာဘာလုတ်ချင်လို့လွတ်ချင်လို့ဘယ်ကနေလွတ်ချင်တာလဲအကုသိုလ်စိတ်တွေကနေလွတ်ချင်လို့ပြောလို့သာပြောရတာအခုတရားပွဲမလို့ဘာပြောပြောကုသိုလ်စိတ်ဖြစ်တာဒီလိုတရားပွဲတာမရှိရင်ခါတိုင်းဒီအချိန်ဆိုရင်လေညင်ငယ်ဘာဖြစ်နေမှာလဲပြောချင်နေမှာကြားသမျှဘာဖြစ်နေမှာလဲပြောချင်နေမှာကုသိုလ်နဲ့လားအကုသိုလ်နဲ့လားအကုသိုလ်နေတဲ့ကုသိုလ်တွေဘာလို့လုံနေရတာလဲဆိုရင်အကုသိုလ်ကနေလွတ်အောင်လို့လုံနေရတာလေသဘောပေါက်လားအကုသိုလ်ကနေလုံအောင်လုံနေရတာအကုသိုလ်ကလုံအောင်လုံတာဒီအဲ့ဒါပထမဆုံးအချင်းဝိမု ക്തി ပဲအဲ့ဒါကိုတည်ငါဝိမု ക്തി လို့ခေါ်ပါတယ်ကုသိုလ်ဖြစ်တဲ့တည်ငါမှာအကုသိုလ်တွေပါလေလွတ်နေတဲ့ကုသိုလ်ဖြစ်တဲ့တည်ငါမှာအကုသိုလ်တွေလွတ်နေတဲ့အဲ့ဒါကျင့်ရမယ်တရားပဲတည်ငါဝိမု ക്തി ပြီးတော့ဝိခမနာဝိမု ക്തി စောစောကပြောတဲ့မကောင်းတဲ့និဝရဏဓာတ်တွေကိုပါလုံနေလဲခွာတွက်ပြီးတော့နေသည်ဇန်စိတ်ဝိတက်ဝိသရပိတိဒုက္ခဧကဂရာရှိရင်ဘာပြောပြောဘုရားအာယုံပြုနေမယ်တရားအာယုံပြုနေမယ်သံဃာအာယုံပြုနေမယ်ငါစိတ်ကောင်းလေးမဖြစ်ဖြစ်အောင်ငါကြိုးစားမယ်ကိုလူခဲ့တာတွေပြအာယုံပြုနေမယ်ဆိုရင်တခြားအရှုပ်တွေအနောက်တွေလွတ်နေတာပဲတဲ့အဲ့ဒါလို့နေနိုင်ရတယ်ပြီအခုခုနှစ်နှစ်သားကိုရင်လေးမနေနိုင်ဘူးလားနေနိုင်တာအဲ့ဒီအခြေအနေတော့ကြော်သွားပါပြီခုနှစ်နှစ်သားကိုရင်လေးမတော်ဘူးလားတော်လားမထူးလားထူးလားဒီတရားနာတဲ့သူတွေကဘယ်နဲ့နေရှိဟမ်ဖနနေရှိလို့သိပါဘူးဦးကြည်အောင်ကပြောတာ तू ကအခုမှတနစ်ခွဲသားရှိသေးတယ်တဲ့အရင်တော့49နှစ်ကဘာမှန်းကိုမသိခဲ့ဘူးတဲ့ဟုတ်လားအခုမှဘယ်လောက်လဲတနစ်ခွဲသားပဲရှိသေးတယ်ဆိုဒီလူတွေအသက်ဘယ်လောက်ရှိတော့လူအသက်ပြောတာမဟုတ်ဘူးတရားသိတဲ့အသက်ပြောတာဟုတ်လားတကယ်ကိုဖရာတရားတန်ခါယရနာ၃ပါးအစ်စ်ကိုမိမိတို့သဘောပေါက်ကြည်ညိုပြီးတော့တကယ်တရားလေးမိမိတို့တရားသက်ပေါ့ဟုတ်လားလူသက်မေးရမလားတရားသက်မေးရမလားအဲဒီလူတွေပြောလူသက်ကဘယ်လောက်လဲတရားသက်ကတခါလေတရင်စာတွေတွေ့တယ်လေတတ်တော်80ဝါတော်1ပြန်တော်မူဆိုဟုတ်လားမတွေ့ဘူးလားတတ်တော်80ဝါတော်1ပြန်တော်မူလေအခုဒီလူတွေကပါလေတတ်တော်80တရားသက်1ပေါ့ခုတရားသက်ဘယ်လောက်ရှိပြီအခုမှသူများခေါ်လို့လိုက်လာတာတည်းတူပါတယ်လမ်းတော့မလျှောက်တတ်သေးဘူးတနည်းသားလမ်းလျှောက်ဗလားဟုတ်လားဒီလူတွေလမ်းလျှောက်တတ်ဗလားတရားဘုံမလေးဟိုသူတော်ကောင်းတို့ညံသားလေးနဲ့အာယုံပြုတ်ကြီးတိုက်စမ်းမှာပကတိလူသက်ကအရေးမကြီးတရားသက်ကအရေးကြီးသည်ဘယ်ကတိလူသက်ကအရေးမကြီးတရားကျင့်တဲ့အသက်ကအရေးကြီးသည်တရားကျင့်တဲ့အသက်ဆိုတာကဟိအကုသိုလ်အဖြစ်မခံကုသိုလ်ပဲအဖြစ်ခံသည်စိတ်ရှုပ်စိတ်ညစ်တွေအဖြစ်မခံစိတ်အေးစိတ်ကြည်တွေအဖြစ်ခံသည်အဲ့ဒါကိုတရားအားထုတ်တဲ့အသက်လို့ခေါ်သည်မိမိတို့အသက်80တရားသက်ဖြစ်ဖြစ်နေရင်အရှုံးကြီးရှုံးပါသည်မိမိတို့ခဏိကစပြီးတို့တရားသက်မွေးရတော့မှာဟုတ်လားဘာမွေးရမှာလဲ
တရားပဲမွေးရတော့မှာတဲ့ဘာပြောပြောစားလေတရားစိတ်သွားလေတရားစိတ်နေလေတရားစိတ်ရောင်းလေတရားစိတ်ဝင်လေတရားစိတ်တရားစိတ်တရားအသက်ကလေးမလုပ်ပြရမလဲမွေးရမှာအဲ့ဒီတရားသက်မွေးတော့တရားသက်ရင့်လာရင်ထူးတဲ့သူဖြစ်ပြီတွေ့မတွေ့ဘူးပေါ့ထူးတာဟေးသူအရင်ကနဲ့မတူတော့ဘူးလို့ပြောလိုက်မယ်တယောက်ကအမလေးသူအရင်ကနဲ့မတူတော့ဘူးဟေးထူးလာပြီလို့ဘေးလူတွေကမလုပ်မလဲပြောလိုက်နဲ့ဘေးလူအပြောခံရင်လို့ကျင့်ရတဲ့တရားမဟုတ်ဘူးကိုကိုကိုထူးမှန်းမလုပ်ရမှာလဲကိုကိုထူးမှန်းတော့သိလားဘာသူရေခဲမဟုတ်ထူးတာပေါ်ပေါ်တန်တန်မလုံးနဲ့တော့ဒါအရေးကြီးတာတကောင်ရှင်ကောက်လိုက်ခြင်းနဲ့ကွတရားသက်တော့နော်တရားပွဲပြီးရင်တော့အဲ့ဒီစင်ရင်လေးလုတ်ပါဘယ်သူကဘဏလာလားပေါ့ဘယ်သူကလေးဘက်ထောက်ပေါ့ဘယ်သူကပက်လက်လံပေါ့နော်အဲ့အဲ့ဒါလေးသိချာလုတ်အဲ့ဒါလေးသိချာလုတ်တန်တန်တသမနံဟောတိတန်တန်ဝါစာစကမ္မစာတကယ်တရားသိရင်လာတာနဲ့အမြစိတ်ကလေးကငြိမ်းအေးပါပြီတကယ်တရားသိရင်လာတာနဲ့အမြအပြောအဆိုတွေကငြိမ်းအေးလာသည်တကယ်တရားသိရင်လာတာနဲ့အမြကာယကံတွေကလည်းငြိမ်းအေးလာသည်ကိုလန်းကိုလျှောက်တတ်သည်တကယ်တရားသိရင်လာရင်လာရင်ဟေ့လေးပဲထောက်လေသွားတတ်သည်အဲ့ဒီကနေတဆင့်ရစ်လာရင်လမ်းနဲ့စမ်းလျှောက်သည်လမ်းနဲ့လျှောက်တတ်သည်နောက်ကြတော့ကိုအိုးကိုအိမ်နဲ့ကိုလမ်းကိုလျှောက်တတ်သည်သဘောပေါက်လားမိမိတို့ကိုဟာကိုယုံသွားသွားဈေးသွားသွားဘေးသွားသွားတရားသက်ရင်လာတာနဲ့အမြကိုလမ်းကိုအခုကိုလမ်းကိုလျှောက်တတ်လားသူများဆွဲခေါ်ရတာသူတို့ဆွဲခေါ်ပြောတော့ဘယ်သူမှမခေါ်ဘူးကားတိုက်တိုက်ဆိုပြစ်လိုက်ခြင်းတာကိုကိုတိုင်းကိုလမ်းကိုလျှောက်တတ်အောင်မလုပ်ရမှာလဲရှင်ရမှာလောက်ရမှာတော့တနေ့တနေ့တရားသက်တိုးတာလားလူသက်တွေတိုးနေတာလားလူသက်ကချင်းချင်းမချင်းချင်းလူသက်ကတိုးသည်အိုနာသည်တရားသက်ကတော့ချင်းမကိုတိုးပါမည်သိမကိုတိုးပါမည်အိုသူတော်ကောင်းတို့ဘလောက်ထိသိရမှာလဲဆိုတော့ခုနှစ်နှစ်သားကိုရင်လေးတောင်ဖြစ်သေးရင်ဟုတ်တယ်မလားခုနှစ်နှစ်သားကိုရင်လေးတောင်ဖြစ်သေးရင်ငါဘာလို့မဖြစ်ရမှာလဲပေါ့အနည်းဆုံးတော့သူ့လိုမဖြစ်သေးတော့မှငါလိုတော့ငါရှိရမယ်ဘလို့ပြင်မလဲစိတ်ကလေးငြိမ်းအေးမယ်ငြိမ်းအေးတဲ့စိတ်ကလေးနဲ့ပြောရင်ပြောသည်များငြိမ်းအေးမယ်ငြိမ်းအေးတဲ့စိတ်ကလေးနဲ့ပြုရင်ပြုသည်များငြိမ်းအေးမယ်ဘလို့ထင်ညာလဲဆိုရင်ဟေ့အကုသို့ကတော်တော်လွတ်လာပြီဒီနေ့တနေ့ကုန်အကုသို့ကတော်တော်လွတ်လာပြီကိုကကိုပြောစရာကောင်းတယ်နော်တခြားအပျော်တွေဖြင့်တနေ့ကုန်အကုသို့မဖြစ်လို့ပျော်ရတဲ့အပျော်များနေကြည်စမ်းတလားတော့အကုသို့မဖြစ်ရတဲ့အပျော်တွေများနေကြည်စမ်းအမလီငါစိတ်ကိုဘလို့ဆိုးရမန်းကိုမသိတော့ပါဘူးတော်လို့အဲ့လိုဖြစ်အောင်ဖြစ်နေကြည်လားအခုငါဘလို့စိတ်ကိုဆိုးရမန်းမသိတော့တာလားဘလို့ကိုစိတ်ဆိုးသွားမန်းမသိတာလားဟောတော်တော်တရားတဲ့ရင်းနေပါလေသဘောပေါက်တော့ငါဘလို့စိတ်ဆိုးရမန်းကိုမသိပါဘူးဟေးငါဘလို့လောဘဖြစ်ရမန်းကိုမသိပါဘူးဟေးလို့ကိုယ့်ဟာကိုယ်ပါဖြစ်ထူးလာမှာအဲ့ဒီကြရမှာကိုယ်စိတ်ကလေးဖက်ကနေဖက်ကနေဖက်ကနေဟေးငါစိတ်ကလေးကတွေးမတွေးဘူးပါဦးအေးဒီလိုအမလေးငါစိတ်ကလေးကတွေးမတွေးဘူးပါဦးအေးဒီလိုဆိုတော့ကိုယ်စိတ်ကလေးကိုထူးတာမတွေးဘူးလားတွေးလားအဲ့လိုထူးလာမှအဲ့လိုကိုရင်လေးလို့နေနိုင်မှာတန်တန်တတ္တမနံဟောတိတန်တဝါစာစကမ္မစသမ္မာဒညာဝိပသမ္မာဒညာဝိမုတ်တ္တဥပတန်တတ္တဒါတိနောသမာဓိညာဝိပုဒ္ဒတာအဲ့ဒါလို့သဘောပေါက်နားလေပြီးတော့လွတ်လွတ်သွားကြအလီကုန်ဤတခြင်းနာလည်းပဲအကုသို့ကလွတ်သည်ကုသို့ဖြစ်ဝိခမနာလည်းပဲနိဝရဏတွေကလွတ်သည်ဇံစိတ်တွေဖြစ်နောက်တဆင်းပြလိုက်သံမာတကယ်ကိုသောတပန်ဆိုလို့ရှိရင်ဒိဋ္ဌိဝိသိကိစ္ဆာကအပြီးတိုင်လွတ်သည်သမုတ်စေတာဝိမုတ်တိယဟန္တာဖြစ်ရင်ကိလေသာမန္တမြကအပြီးလွတ်သည်သမုတ်စေတာဝိမုတ်တိအဲ့ဒီဝိမု ക്തി လွယုံမကဘဲနဲ့စိတ်ကလေးတော့လျှောက်ငြိမ်းအေးနေတဲ့ပฏิပတ္တိဝိမု ക്തി ဖို့ပေါ့ကြီးနေတာအပူချိန်နေတာကိုဗာဖြစ်နေလွတ်ကိုလွတ်နေပါလေတဲ့အဲ့ဒီတတင်ကဝိမု ക്തി ရဲ့အဲ့ဒီဝိသမနဝိမု ക്തി ရဲ့သမုတ်စေတဝိမု ക്തി ရဲ့ပฏิပတ္တိဝိမု ക്തി ရဲ့တကယ်သမုတ်စေတဝိမု ക്തി ပฏิပတ္တိဝိမု ക്തി လက်စိတ်ဖို့စိတ်ဖြစ်လို့ကတော့လေကိလေသာလက်တွဲကဗာဖြစ်နေလေလွတ်နေပြီတဲ့အဲ့ဒီကိလေသာလက်တွဲကလွတ်နေတဲ့ပုဂ္ဂိုလ်ရဲ့အာယုန်နေပါလေဝိမု ക്തി အာယုန်နေဝမ်ဘာဝိမု ക്തി လဲဆိုတော့ဒုက္ခတွေကနေလွတ်တဲ့ဝိမု ക്തി နေသတွေကနေလွတ်တဲ့ဝိမု ക്തി သူပါတွေကနေကိုထင်ထားတာတွေကနေလွတ်တဲ့ဝိမု ക്തി တဲ့အဲ့ဒီဝိမု ക്തി အာယုံကဘာလဲနိဗ္ဗာန်ပေါ့ဟုတ်လားတကယ်ဖြစ်မဲ့ဖြစ်ဘာမြင်အောင်ထိလုံလိုက်ရမှာလဲနိဗ္ဗာန်ထိမြင်အောင်လုံလိုက်ရမှာတဲ့အာယုံပြုတ်ကြည့်ပါပြန်ပြောမယ်အကုသို့ကလွတ်အောင်တော့မနေနိုင်ဘူးလားသဘောပေါက်လား
Agudoga lo on ni nai bama mtu bu lo mu dabo hadi dabo be. Agudoga lo on ni nai na nyanshi do dri nyanshi do. Edi dri nyanga be niwra na ga lo on le dilo ni ya dabe dri nyane. Dama maholo shen tamu si da pi on le be wimodi pi on le be di dri nyane ni ya dabe. Padi padati wimodi pi on le be di dri nyane be ni ya dabe. No song kongu biyo me dri nyanshi do agudoga lo bi kudo ne ni biro lo miyamu ya da kanza ya yi. Di dadinya ni kat tadi kong-kong tuanya, ni kan wimauti lewe, miyah udah yama lah. Yama de, piyoje ma de, tuong ni lai sama. Piyoje ma de, balu ni yame, tuong ni lai sama de, balau si tuong le, kusik geliku, amali ngasik ngah, disik niu tuim tuim huwa hui. Ngatata lau disik niu ngah, mayaro hulu aungmi dah. Ngatata lau disik niu ngah, meninai no hu aungmi dah. Hau lah. Amali, edalo si niu linya ku pola ini, Wanita ulang wanita, kalau wanita ni sudah kini luaran ni wanita siapa ni? Kini luaran ni, ya tau muka sahaja biro, wanita ni, balik tulu, kosong kiri, tulu dekai, macam ni mana macam ni lah, patu awak, tuh macam tuh buang sudah kah, kulu di luar itu ni aja hana si dani ko, aja kau mana, tu ni aja hana si dani ko macam debu, kuku dani pasi orang luar mana? Yahana si on loga ma, tu on loga ma, kusik geliku, tui matui bubah bu, ee, sudah senyum. Tui matui bubah kwa, sudah senyum si on, loga ma, sebab bau lah. Nale on jauhin no, tiada je on lo. Aku ludai je ni dalat, tiada je nala. Ludai je, tibu de, tiada je, matibu de. Hau lah. Ludai je naga do, bama matu de, tiada je no, tu de de. Nale belu je amal agni. Kau tiada ye, si, ini cara mak kau tiada ha, tuh matu ibu bapa, tuh matu ibu bapa sura, kau sih kau yo, kau yo, kau si ni ular, apa bau la? Macam ni mana macam ni? Si ni ni soye, luma luka ni hamil, segala, luka bu, luka ni ni so segala kau nade, luma ni ni soye, segala ni nade, luma ini ni soye, segala ini nade, dia hulu dulu, siapa hamil? Mahal dah bu, dah bau lama di bu. Enak saya kaya kan, wajib kan, menolak kan ini nyai orang lo. Kini tadi apa makan ni, kudu mian lo, aku dogan lo. Hau bela. Mimi lo, payah tiada tangan yang nanya tahu mahu bodoh anda tadi, zaman anda tadi, tangan anda tadi. Wah, liburan hari kan lo. Nampak tak kaya dah bau yang ngasik mahi. Show orang, nak orang ni orang lo dek kini tadi kan. Lo orang ngasik kali ni mesu ini, malu hulan lo lah. Matu lah, tu lah. Kau matui bule sedih aku baca deh, tuh lagi ni deh. Adi jarak mak kau matui bule sedih ha, kau sedih tu dah bawa sedih lah. Tu sedih deh, tu hadu tadi di kau nak sedih bola deh, tu tadi di kau nak sedih bola. Hei di sedih ni kak, hei ngah sedih mahu buhe, ngah ini nongah sedih mahu buhe. Amin kahana ngah sedih mahu buhe sudah. Alu lu ku ngah hasil dari baca deh. Lu ni yo tu sedih deh, tu sedih deh, tu sedih deh, tu sedih deh. Adi mana menyang punya si cianai mana deh. Papa macam lagi mana, tuh macam tuh buah buah sudah. Kena ni dah kau yang cia mana, kau segera cia mana, kau segera cia mana. Dek kena ni dah kau yang aku cawan bila apa, tahu lah. Kami kau segera tiada yang orang jual naik dapat. Tuh macam tuh buat segi mimi nama macam ni dapat. Dua lah dapat. Adi dua orang jual naik dapat. Kau ni cinta dia dapat dapat. Ya bila, ni pun cinta dia yang yang naik de. Dulu kami tidak bahagia dengan dia. Kita alam memilih untuk kita kudu kau mudi ku tidak dongca yang diwujud bagong tu. Idami, Omnya, Nibbanaba, Pesyo, Hodu, Idami, Pabrikara, Siwaradana, Adawekanya, Wahang Hodu, Tangkada, Dima.
แกอารมณ์แม่มิมิโตกุตุฤดีโกอำนัดยาติโตมิมิโตอำนัดเตวีโตเดหลีห้องผ่านห้องเสียตมาห้องนี่โกอายุอยู่ติโตยีเสร็จตอนชะอำนัดเตวีจาวะโนอาศีญะพะยาพะยาตะจิตอโทติตาตนาโทโกชีญูล้วยละกองยรณาตองบาโก ยงจีล้วยละกองกังกันอิอโจโกนานเลล้วยละกองนิพพังโกยีมันล้วยยะเนยะคุธรรมทานะเตยอลูอมตะทานะอไญนิพพังอลู เตยาบวยโกชินปาจะบากุอีเปลูจะบากุอีอศีญญะพะยาพะยาตะบี้ดอดุดีเตยาอลูบวยไนตระณกงตีลานโตโกสอดดีจีตะเยมอมญะละสวนดอ ท่องแค่เวบอสินชูชินยะตาอาจารย์ทุกข์โกโยติสวาเสกะหลุดั้นญะบากุอีติงกังอสาสีดอหลุเววัตถุอสุสุทุกข์โกหลุดั้นญะบากุอี We are what's under go. Lonely day machine on. Hungry jab on go e. The end of me go. You be swan. Naja be lean. Jin jang jo go. Ato jab on go e. A shim ya pia. The end of me do go. ผู้เกยยาดอกุตุก้าวหมู่อสุสุโตอิอโภภากะโกอะเตถินชามะถินชากงดอมีบะนะบายสยามตมาสุญโญไม่สุยปริตันตุอาละกองอทุอาภิญ เจตุတော်ရှင်ဆရာသခင်ဓမ္မဒူတာဆရာတော်ကြီးအလကောင်ကိုသောနာအိမ်သောနာကျောင်းသောနာအရန်သောနာလမ်းသောနာရက်ွက်သောနာရွာသောနာ မျိုးသောနာသောသောနာကောင်းသောနာဘုံမစောရုပ်ခန်းသောအာကာသောတရားမင်းယမမင်းဤရှင်မင်းသာသနာတော်သောနာ
Namya nagao na baundo ne mien a ma mien a na yato parita doa wanya wanta amya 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 huye pe we nga wago yi asimya pya Yadavi Dodo Amyang Vido Kana Nai So Ake Dido Namyang Nagao Nabondo Ne Nyen A Manyen A Nayyabda Parita Dodi Wanyang Wanda Dadu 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 Huye Kosu Nangi Lenye Tadu Tamiya Ajoya Bilye Kosei Napsya Chiang Ma Chiang Da Wang Da Jadi Chitya Vazi Gondo Nya Amya, Amya, Yura Mujava Gondo Nadu, Nadu, Nadu Amya, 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 Yura Mujava Gondo Nadu, Nadu, Nadu Amya, Amya, Amya Yura Muja Bhagunda Dadu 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 ธรรมเมษีญาณရှင်ธรรมกติกาจรเสียรอมยาเยเตียรอมยาเพียงพุทธปูชาธรรมปูชาสังฆปูชาเตียเนี่ยธีวาเสียกระโดเตียผู้นาเสียชินุอยู่ยาบายเนี่ยลาเสียเตียเหมือนหาจะเสร็จคุยชีดีจะเตียเนี่ยธีชีดีจะเตียเนี่ยผู้เวอยู่ยาขึ้นไหนมามั้ยရှင်ทีนี้ปิตะนิยุญญะจะ အတန်းကုန်းတရက်လေးထားတဲ့မင်္ဂလာရှင်အတန်းကုန်းလုပ်ငန်းနဲ့ရောင်းဆိုင်ဒီနေရာအမှတ်143 23 ရန်ကုန်မြို့ 0993